အားလုံးကိုမင်္ဂလာပါလို့ယေရှုနာမနဲ့တပံနှုတ်ဆက်ပါရယ်ဖခင်သခင်ရဲ့ဂျေဇူးနဲ့ဂယုနာတော်ကြောင့်လူအသက်တာကိုပြောင်းလဲစေပြီးယေရှုခရစ်၌ကယ်တင်ခြင်းကိုပို့ဆောင်ပေးနေသောနှုတ်ကပတ်တော်တည်သောသမာကျမ်းစာကိုဒီကနေ့ဥပုသ္စာပြေသင်ခန်းစာများအားဖြင့်လေ့လာတော်မှာဖြစ်ပါရယ်ဥပုသ္စာပြေကတော့เนาะဒန်ယေလအကျမ်းဆိုတဲ့ဒီစာအုပ်လေးခေါင်းစဉ်ခွဲ7နှစ်ဖြစ်တဲ့သင်ခန်းစာဒီတန်ရလာကြအခန်းကြီး7ပေါ့နော်ဖြစ်တယ်ကျွန်တော်တို့ပြီးခဲ့တဲ့ quarter တွေကကြံခဲ့တဲ့အရာတစ်ခုကျွန်တော်နှုတ်ကပတ်တော်ကိုဆင်မြင်နာတော်သားဆင်နေကြတဲ့လေလာတူတွေယုံကြည်သူတွေတင်းသူတင်းသားတွေရဲ့တောင်းဆိုချက်အရာကျွန်တော် miss ခဲ့တဲ့အရာကြံခဲ့တဲ့အရာကိုကျွန်တော်ဒီကနေ့ပြန်ပြီးတော့တင်ပြခြင်းဖြစ်ပါတယ်ကျွန်တော် gap ကတအားကြီးဝေးသွားပေမဲ့လည်းတချို့လူတွေအတွက်တိမ့်စရာဖြစ်တယ်နောက်လိုအပ်လာတဲ့အခါမှာဒိုင်းရလာချမ်းကိုပြန်လေ့လာတဲ့အခါမှာဒီဗီဒီယိုကလစ်လေးတွေအားဖြင့်ပြန်ပြီးတော့လေ့လာနိုင်တဲ့အတွက်ကြောင့်ကျွန်တော်အနေနဲ့ဒီအရာတကယ်လဲကျွန်တော်နှုတ်ကလည်းရေးထားပြီးပြီဖြစ်တယ်အဲဒီအတွက်ကြောင့်ကျွန်တော်အနေနဲ့အချိန်ပြန်တော့ပေးရတယ်ဘာဖြစ်လို့ဆိုတော့ရေးတဲ့နှုတ်ကတော်တော်ကြာခဲ့ပြီးပြီဖြစ်တယ်3 quarter လောက်ရှိပြီဒီ3 quarter နဲ့ဆိုတော့ပထမ quarter လုံးကကိုဒီတော့ကျွန်တော်အနေနဲ့ဒီဗီဒီယိုကလစ်လေးကိုပြန်ပြီးတော့လုပ်ရချင်းဖြစ်ပါတယ်ဆိုတော့တင်တို့ရဲ့ကြည့်ရှုခြင်း share ပေးခြင်း comment တွေရေးပေးခြင်းနဲ့သူတဘာဝင်ငါပေးခြင်းဟာအင်မတန်မှအရာရောက်တဲ့အရာပြီးတော့နှုတ်ကပတ်တော်ဝင်ငါနေတဲ့အရာဖြစ်တယ်ဆိုတာကိုကျွန်တော်အကြိမ်ကြိမ်ပြောပြချင်ပါတယ်ကျွန်တော်တို့ဒီကနေ့လေ့လာသွားမယ့်နှုတ်ကပတ်တော်ကဒိုင်လာကျန်အခန်းကြီး7ဟာဒိုင်လာတအုပ်လုံးထဲမှာအခက်ခဲဆုံးလို့ယူဆเสียအကြောင်းရှိပါတယ်ဘာဖြစ်လို့လဲဆိုတော့သူ့မှာသူ့အထက်မှာပါတဲ့ detail လေးတွေကနစ်ခုနစ်တွေတအားကွာပြီးတော့ဒါပေမဲ့အကြောင်းအရာတွေကတအား detail ဖြစ်တဲ့အတွက်ကြောင့်ကျွန်တော်တို့ပြောတဲ့အခါမှာဟိုခက်ခဲတဲ့အပိုင်းအများကြီးရှိပါတယ်အဲ့ဒီအတွက်ကြောင့် advantage ထဲမှာလည်းအမြင်မတူတဲ့ဟာလေးတွေရှိတယ်ဒါပေမဲ့ကျွန်တော်တို့သူ့ရဲ့ big picture ဖြစ်တဲ့เนาะအကြီးကြီးအနေနဲ့ကြည့်တဲ့အခါကျတော့အကုန်လုံးအတူတူတွေပဲဖြစ်တယ်အထက်ကဂလီစာလေးတွေဒါတစ်ချက်ခုနှစ်လေးတွေဖြစ်စေအကြောင်းအရာလေးတွေဖြစ်စေတစ်ချက်တကယ်တယောက်ရဲ့အမြင်နဲ့တယောက်မတူတာရှိရင်ရှိမယ်ဒါပေမဲ့ big picture တော့တူပါတယ်အဲ့ဒါကြောင့်ကျွန်တော်အနေနဲ့ဒီနေ့ big picture ကိုကောင်းကောင်းရအောင်သင်ပေးခြင်းနဲ့ကျွန်တော်တို့ကိုပို့ဆောင်ပေးမဲ့တန်ရှင်းတော်ဝိညာဉ်တော်ကိုအရင်ဆုံးကျွန်တော်ဆုတောင်းခြင်းအောင်ဖြစ်ဖြစ်ခေါ်ကြပါစို့။ကောင်းကင်မြေကြီးကိုဖန်ဆင်း၍လူသတ္တဝါအပေါင်းတို့ကိုမိမိရဲ့ယင်ဝဲသားကဲ့သို့ချစ်တော်မူသောအသက်ရှင်တော်မူသောဖခင်ဒီကနေ့ကိုရောရဲ့နှုတ်ကပတ်တော်ကိုတဖန်လေ့လာရတဲ့အခွင့်ပေးတော်ကြောင့်ကိုရောကျေးဇူးတင်ပါ၏။ယခင်ကြံခဲ့ပြီးသောတန်ရေလာကြံသေးကလေလာချက်ဖြစ်တော့ကြောင့်အချိအဆက်မမိတော့ကိုရောရဲ့တာသမီများရဲ့စိတ်နှလုံးထဲမှာကိုရောရှင်အချိအဆက်ပြန်လဲမိရအောင်ကိုရောတန်ရှင်တော်ဝိညာဉ်တော်အားဖြင့်အမှုပြုတော်မူပါလိုအပ်နေသောဤကွက်လက်ကိုကိုရောရှင်တာသမီတို့ကိုကူညီခြင်းအားဖြင့်ဖြည့်ဆည်းပေးသနာတော်မူပါနှုတ်ဤအစွမ်းတတ္တိစိတ်နှလုံးနဲ့အကြံစီတို့ဤအရာဒီကိုရောကိုမျက်မှောက်ပြုခြင်းဖြစ်စေလျက်နားထောင်သူအယောက်စီတိုင်းအတွက်တည်ဆောက်စီရာဖြစ်စေပါမည်အကြောင်းတပါးကြီးသောတော်သခင်ယေရှုနာမကိုမိပြုလေယူသေးစွာဖြင့်ဆုတောင်းပါ၏ပါဗျာအာမင်ရွေးချယ်ထားတဲ့အလွတ်ကြံချက်ကဘယ်မှာတွေ့ရလဲဆိုရင်ဒိုင်းလာခန်းကြီး7အငယ်35မှာတွေ့ရပါတယ်ဒိုင်းလာ7အငယ်35ဒီနေ့ဒိုင်းလာကြခန်းကြီး7တခုလုံးကိုလေ့လာတော့မှာဖြစ်ပါတယ်အတော့ကျွန်တော်တို့တိုင်လာကြခန်းကြီးနှစ်ပြီးရင်ဒီအခန်းကြီး7ကအရှိဆုံးပဲအခန်းကြီးနှစ်ကဟိုပုံပြင်လို့ဖြစ်နေတဲ့အတွက်ကြောင့်เนาะဇက်လန်းလေးလို့ဖြစ်နေတဲ့အတွက်ကြောင့်ကျွန်တော်တို့ဖတ်ရတာလွယ်တယ်ဒါပေမဲ့ဒီအခန်းကြီး7ကြတော့ဇက်လန်းလေးလို့ပဲဖြစ်နေပဲတယ်ဟိုတောင်ရောက်လိုက်မြောက်ရောက်လိုက်နဲ့ဖြစ်နေတဲ့အခါကျတော့ကျွန်တော်နည်းနည်းလေးခက်ခဲတယ်โอเคကျွန်တော်အလွတ်ကြမ်းချက်ကိုကျွန်တော်ပြောပြမယ်အမှုဆုံးရသည့်ကာလတိုင်အောင်ပညာရှိတော်သူအချို့တို့ဒီလဲစုံဆန်းချင်းကိုခံ၍တန့်ရှင်းဖြူစင်ရမည်အကြောင်းလဲကြလိမ့်မည်ထိုအမှုသည်ချိန်ချက်သောကာလတိုင်အောင်ဖြစ်ရသည်လို့ရေးထားပါတယ်ဒီအကြံချက်ကတော့ကျွန်တော်တို့ကြားနေကြတိုင်းလာအခန်းကြီးခေါငယ်25တို့နဲ့ခတ်ဆင်ဆင်ဖြစ်တယ်ဒါပေမဲ့ဒီအမှုကုံဆုံးတဲ့ကာလနဲ့ပတ်သက်တဲ့အကြောင်းအရာဖြစ်တယ်ဆိုတာကိုဒီညမှာသိထားစေချင်တယ်ဒန်ယေလကအဓိကဗျာဒိယူပါယုံ3ခုတွေ့ပါတယ်ပထမတစ်ခုကတော့အခန်းကြီး9မှာသားရဲအနေနဲ့တွေ့တယ်အခန်းနောက်ထပ်တစ်ခုကတော့အခန်းကြီး10မှာဒိုးနဲ့စိတ်နဲ့တွေ့တယ်အဲ့ဒီပုံစံမျိုးနဲ့တွေ့တယ်တတိယတစ်ခုကတော့အခ
ခန်းကြီး30 37စနစ်မှာတွေ့ရတဲ့အကြောင်းအရာဖြစ်တယ်ဒီတော့အဲ့ဒီအဲမှာမှအခန်းကြီး37ကအနက်နည်းဆုံးလို့ပြောရမလားအခက်ခဲဆုံးလို့ပြောရမလားကျွန်တော်တို့ဒီဗျာဒိတ်ကျမ်းတင်တဲ့လူတွေအနေနဲ့ကျွန်တော်တို့ဒီတခြားကျမ်းတွေထပ်ပို့ပြီးတော့အခက်ခဲတဲ့အပိုင်းရှိပါတယ်1844ကနေ1890ကြားထဲမှာရှိတဲ့ Adventist တွေကဒီအခန်းကြီး7ထဲမှာမြောက်ပိုင်းကဘယင်ရှင်ဘယင်ဟာပါပဖြစ်တယ်လို့နောက်ပိုင်းကဟာပေါ့နော်ပါပဖြစ်တယ်လို့သူတို့ဒါတုံးတတ်ထားပါတယ်ဒါပေမဲ့လည်း1890နဲ့1936ကြားထဲမှာဗျာဒန်ယေလာချမ်းကိုတီချာရေးတတ်တဲ့ဥရာယာစမစ်ကကြတော့ဒါတူရကီဖြစ်တယ်လို့သူတုံးတတ်ထားပါတယ်ဒါပေမဲ့1939နောက်ပိုင်းကနေစပြီးတော့ဒီကနေ့အထိကျွန်တော်တို့အများသောအုပ်စုကဒါ purpose ဖြစ်တယ်ဒါမှမဟုတ် antichrist ဖြစ်တယ်အဲ့ဒီလိုကျွန်တော်တို့တုံးတတ်ထားတာဖြစ်ပါတယ်ဒီတော့ကျွန်တော်တို့ဒီကြမ်းချက်လေးတွေအကုန်လုံးတော့ကျွန်တော်ပြောလို့တတ်မှာမဟုတ်ဘူးကျွန်တော်ခုနဆပြီးပြောသလိုပဲကျွန်တော်ကိုဒီနေရာဒီဟာကိုရှင်းပြဖို့အတွက် qualify ဖြစ်တယ်လို့ကျွန်တော်မတုံ့တတ်ထားမခံယူနိုင်သေးဘူးဒါပေမဲ့လည်းကျွန်တော်တို့ဥပုသ္စာပြေညွှန်းကြားတဲ့အတိုင်းကျွန်တော်တို့ကြည့်မယ်ဆိုရင်တော့အဲ့လောက်ပမာဏတော့ကျွန်တော်ပြောလို့ရတယ်ဒါပေမဲ့ကျွန်တော်ဟာကတော့အဲ့ဒီအရာအထက်လွန်ပြီးတော့ကျွန်တော်the decoder ဆိုတဲ့စာအုပ်ရဲ့ Stefanovic ရေးထားတဲ့စာအုပ်တွေရဲ့တခြားကျွန်တော်လက်လန်းမိသမျှစာအုပ်တွေနဲ့ 70 Bible Commentary တွေဒါတွေအကုန်လုံးကိုးကားပြီးတော့ကျွန်တော်ဒီကနေ့ပြောပြမှာဖြစ်တဲ့အတွက်ကြောင့်ဒါတွေအကုန်လုံးကျွန်တော်ရဲ့ဒီအရာတွေအကုန်လုံးပေါ်မှာကျွန်တော်ရဲ့သုံးသပ်ချက်ဖြစ်မှာပေါ့နော်ဒီတော့ကျွန်တော်တို့ဒန်ယေလအကျမ်းခန်းကြီး7ကိုတစ်ချက်ကြည့်မယ်ဆိုတော့ဒန်ယေလအကျမ်းခန်းကြီး7ကပထမဆုံးပါနဲ့အစပြုသလဲဆိုအခန်းကြီး30ရဲ့အဆုံးနဲ့အခန်းကြီး7ရဲ့အစကိုကျွန်တော်တို့ကြည့်ရမှာဖြစ်ပါတယ်။ဘာဖြစ်လို့လဲဆိုတော့ဒီအခန်းကြီး7ကဘာနဲ့သွားတူတယ်လဲဆိုတော့ဒီမှာဒီမုံပေါမုံပေါ့နော်ဒီမုံအထက်ကြားထဲမှာအသားတွေပါရင်ညက်ပြီးတော့အသားညက်ပေါမုံပေါ့နော်ကြားထဲမှာအစာထားပြီးတော့အပေါ်မှာပေါမုံတစ်ခုအောက်မှာပေါမုံတစ်ခုရဲ့ညက်ထားတဲ့ပုံစံလိုမျိုးပဲ။ကြားထဲမှာစစ်ဖြစ်တဲ့အကြောင်းအရာတွေရေးထားတယ်တောင်နဲ့မြောက်ဒါမှမဟုတ်ရှင်ဘယင်နှစ်ပါးစစ်ဖြစ်တဲ့အကြောင်းရေးထားပြီးမှအပေါ်မှာခုနပြောတဲ့အခန်းကြီး30အငယ်27မှာဘယ်လိုရေးထားဆိုတော့တုတ်ရတွင်တမာချမ်းစာ၌မှတ်သားထားသောအမှုအရာကိုငါပြအုံးမည်ဤအမှုတို့တွင်တင်တို့ဤမင်းမိခေလာမှတပါငါအဖက်မှနေတော်သူမရှိဆိုပြီးတော့မိခေလာကဘုရားသခင်ရဲ့လူတွေအတွက်ယက်တည်တဲ့အကြောင်းတနည်းအားဖြင့်ပြောမယ်ဆိုရင်ယေရုရှလင်ဗိမာန်တော်ပြန်ပြီးတော့တည်ဆောက်တဲ့နေရာမှာမိခေလာလာပြီးတော့ဝင်ကူညီတဲ့အကြောင်းသူရောက်မှပဲဒီအမှုပြီးစီးတဲ့အကြောင်းကနေစပြီးတော့အခန်းကြီး7နဲ့အငယ်1ကနေ31ကိုပဲကျွန်တော်ဖတ်ပြမယ်ထိုကာလနဲ့အမျိုးသားချင်းတို့၏အမှုကိုစောင့်သောရှင်ကြီးမိတ်ကေလာဒီပေါ်လာလိမ့်မည်လူမျိုးတမျိုးမြတ်ဖြစ်သည့်ကာလမှစ၍ထိုကာလအတိုင်းအောင်မဖြစ်စဘူးသောဆင်းရဲဒုက္ခကပ်ကာလဒီရောက်လိမ့်မည်လို့ရေးထားပါတယ်ဒီမှာမိတ်ကေလာပေါ်လာတယ်လို့အခန်းကြီး7နဲ့မှလည်းရေးထားတယ်အခန်းကြီး30ရဲ့နောက်ဆုံးနဲ့အခန်းကြီး7နဲ့အစမှာသူကိုဒီလိုညှက်ထားတဲ့အတွက်ကြောင့်မိခေလာနဲ့အစာပြုတ်ပြီးတော့မိခေလာနဲ့အစာအဆုံးသတ်တယ်ဒီကြားထဲကဖြစ်ပျက်တဲ့ရန်စစ်ပွဲတွေအကုန်လုံးကျွန်တော်တို့အ ਨੇ အကျဉ်းလိလာတော့မှဖြစ်ပါတယ်ကျွန်တော်ပုံမှန်အားဖြင့်ကျွန်တော်ဥပုသ္စာပြေတွေကကျွန်တော်တမျက်နာနဲ့တင်ခန်းစာတစ်ခုကိုကျွန်တော်ပြုတ်လုပ်ပါတယ်ဆိုတော့အခုဒီစာအုပ်ဆိုရင်တအုပ်လုံးပြည့်သွားပြီဆိုတော့ဒီတကွာတာပေါ့နော်ဒီအခုလောလောဆယ်တင်နေတဲ့မိတ်ဆွေဖွဲ့ချင်းဆိုတဲ့ကွာတာကတော့စာရွက်တူတော်နဲ့ကြံသေးတယ်။ဒါမှအပြစ်ကျွန်တော်တမျက်နာကိုပဲတင်ခန်းစာတစ်ခုလုပ်ပါတယ်။ဒါပေမဲ့ဒီစာဒီတင်ခန်းစာကျွန်တော်၃မျက်နာတောင်ရှိတယ်။เนาะကျွန်တော်နောက်ထပ်စာရွက်တစ်ရွက်နဲ့၂မျက်နာပြည့်နေတဲ့စာရွက်တစ်ရွက်ကိုကျွန်တော်ထပ်ဖြည့်ရသေးတယ်။အဲ့ဒီအတွက်ကြောင့်ကျွန်တော်အချိန်လေးတော့နည်းနည်းကိုပြယူရလိမ့်မယ်เนาะ။ဒါပေမဲ့လည်းကျွန်တော်တနာရီခွဲမကြောအောင်တော့ကျွန်တော်စူးစမ်းမယ်။အခန်းငယ်7ကိုကျွန်တော်စဖတ်မယ်။အဲ့ဒီဟာမှတွားခင်မှာကျွန်တော်ခုနပြောထားတယ်လို့ပဲအခန်းကြီး1မှာအကျွန်တော်မပြောသေးဘူးအခန်းကြီး1မှာဘာအကြောင်းပြောထားလဲဆိုတော့ဒီရုပ်ထုကြီးရှင်ဘာဘလုန်ရှင်ဘယင်နေဘုခတ်နေဇာမြင်မဲ့တဲ့ရုပ်ထုကြီးတွေ့ရတယ်အဲ့ဒီရုပ်ထုကြီးကလည်းကဘာကကဘာကုံတဲ့အခြေအနေကိုပေါ်ပြတယ်ပြီးတော့အခန်းကြီးခွန်မှာတားရဲ့အကြောင်းပေါ်ပြတယ်အဲ့ဒါလည်းနောက်ဆုံးကျတော့တရားစီရင်ခြင်းကောင်းကင်တရားစီရင်ခြင်းကိုညွှန်းပြတယ်အခန်းကြီး10မှာလည်းဘုရားသခင်ရဲ့လူတွေအနိုင်ယူရမယ့်အကြောင်းတရားစီရင်ခြင်းအကြောင်းဘုရားသခင်ကတရားပြန်စီရင်တဲ့အကြောင်းကိုရေးထားတယ်ပြီးတော့အခုခန်းမှာလဲ
မမိခေလာကအနိုင်ယူတဲ့အကြောင်းကိုနောက်ဆုံးမှကျွန်တော်တွေ့ရတယ်ဆိုတော့ကျွန်တော်ဒီမှာအခန်းကြီး1နဲ့3ခွဲပြီးမဲ့သူ့ရဲ့ behavior စာမှာဆိုရင်ဒီအခန်းကြီး30နဲ့17နဲ့10နှစ်တွေအကုန်လုံးကဒီတိုင်းပဲအစင်လိုက်ရေးထားတာဖြစ်တယ်အဲ့ဒီတခုကျွန်တော်တီးထားစီခြင်းတယ်ဒီထဲမှာဖရာရဲ့လူတွေကိုဒီရှင်ဘရင်နှစ်ပါးတိုက်တဲ့ကြားထဲမှာဖရာလူတွေဘယ်လိုမျိုးညင်ပန်းနှိပ်စက်ဖိနှိပ်ခံရတယ်လဲဆိုတဲ့ဟာတွေကျွန်တော်တို့တွေ့ရမယ်ပြီးတော့ဒီခုနပြောတဲ့အခန်းကြီး1ဖြစ်စေ9 10ဖြစ်စေအဆုံးမှာ happy ending အမြဲတမ်းဟိုဖျားလူတွေအနိုင်ရတဲ့ဟာနဲ့အဆုံးအမြဲတမ်းတတ်လိမ့်ရှိတယ်အဲ့ဒါကိုသိစေချင်တယ်ဒီအခန်းမှာလည်းဖျားသခင်ရဲ့လူတွေအဆုံးတတ်တယ်ဟိုအနိုင်ယူခြင်းနဲ့အဆုံးတတ်တယ်ဆိုတာကိုသိစေချင်တယ်ပြီးတော့မြောက်ဘရင်ကဖျားရဲ့တန့်ရှင်းရာတောင်းတော်ကိုအနိုင်တိုက်ခြင်းနဲ့အကြောင်းဒီထက်မှာပါတယ်ပြီးတော့ဖယားရဲ့လူတွေကိုတောင်နဲ့မြောက်တိုက်တဲ့အခါမှာသူကမြေစာပင်ဖိရတဲ့အခြေအနေမှာရှိတယ်ဆိုတော့မြောက်ဘက်ကနေတောင်ဘက်ကိုသွားတိုက်ရင်ဖယားလူတွေကမြေစာပင်ဖြစ်လိုက်တောင်ဘက်ကနေမြောက်ကိုသွားတိုက်လိုက်ရင်ဖယားလူတွေမြေစာပင်ဖြစ်လိုက်အဲ့ဒီဖြစ်တဲ့အကြောင်းအရာတွေဖြစ်တယ်ပြီးတော့အခန်းကြီး7ကိုကျွန်တော်တို့အပိုင်းပိုင်းလိုက်မယ်ဆိုတော့၅ပိုင်းတွေ့ရတယ်ပထမတစ်ပိုင်းကတော့အရှိနဲ့အနောက်ဘက်တိုက်ခိုက်တဲ့conflicts ဖြစ်တဲ့အပိုင်းအခန်းငယ်နှစ်ကနေလေးကြားထဲမှာတွေ့ရတယ်ပြီးတော့မြောက်နဲ့တောင်ဖြစ်တဲ့ကိစ္စအဲ့ဒါကအခန်းငယ်9ကနေ20ပြီးတော့နိုင်ငံရေးနဲ့ပတ်သက်တဲ့တိုက်ပွဲအဲ့ဒါကတောင်နဲ့မြောက်ပဲတိုက်တာဖြစ်တဲ့ငယ်21ကနေ30ဘာသာရေးတွင်ဆောင်လာတဲ့အရာအဲ့ဒါအငယ်31ကနေ39ကြားပြီးတော့နောက်ဆုံးသောကာလနဲ့ပတ်သက်တဲ့အကြောင်းအရာတော့40ကနေ45ဖြစ်ပါတယ်။တချို့လူတွေကတော့40ကနေ45ကအခုကာလဖြစ်နေတဲ့အကြောင်းကျွန်တော်တို့အကုန်လုံးအနဲ့ဖွင့်လို့မရဘူးလို့ယူဆတဲ့လူတွေလည်းရှိပါတယ်။ဘာပဲပြောကျွန်တော်တို့အငယ်တစ်ကနေစသွားမယ်။ဒိုင်းလာခန်းကြီးစက်ပြက်ငယ်တင်ငါဒီလက်မိဒီမေဒီအမျိုးဒါရိမင်းကြီးနန်းဆန်ပထမနှစ်တွင်သူ့ကိုနိုးစော်၍ခိုင်ခန့်မြဲမြံစေခြင်းကကြိုးစားအားထုတ်လေ၏တဲ့ပြောပါတယ်ဒါကတော့ဘယ်အချိန်မှလဲဆိုတော့မေဒီရှင်ဘရင်ကြီးစိုးနေတဲ့ကာလမှာဖြစ်ပျက်တဲ့အကြောင်းအရာဖြစ်တဲ့အကြောင်းကိုဒီမှာဖော်ပြထားခြင်းဖြစ်ပါတယ်ယခုမူကမန်သောအရာကိုငါပြမည်ပေရတိနိုင်ငံကိုအစိုးရသောရှင်ဘရင်၃ပါးပေါ်လေအောင်မည်လို့ပြောပါတယ်ပေရတိနိုင်ငံပါရှားကိုအစိုးရတဲ့နိုင်ငံ၃နိုင်ငံပေါ်အောင်မယ်တဲ့စရုဋ္ဌရှင်ဘရင်မူကားသူရှိသမျှတို့ထက်ငွေရတတ်လိမ့်မည်ထိုတို့ရတတ်၍အာကြီးသောကြောင့်ဟေလဒနိုင်ငံကိုရံဖက်ပြုစေခြင်းကခတ်သိမ်းသောသူတို့ကိုနိုးစော်လိမ့်မည်ထိုအခါတကိုးကြီးသောရှင်ဘရင်တပါးလည်းပေါ်လာလိမ့်မည်အာနာတော်ကြီးလည်းအစိုးရ၍မိမိအလိုရှိသည့်အတိုင်းပြုလိမ့်မည်ထိုသူသည်ပေါ်လာပြီးမှနိုင်ငံတော်ကျိုးပဲ့၍သူတပါးတို့သည်မူကောင်းခင်လေလေးမျက်နာတို့၌ခွဲဝေကြလိမ့်မည်တို့ရတွင်အစိုးရသောသူတို့သည်အမျိုးအနွယ်တော်မဟုတ်အာဏာတော်နှင့်အစိုးရမယအစိုးမယနိုင်ငံတော်ကိုနှုတ်ပြ၍အမျိုးအနွယ်တော်မှတပါအခြားသောသူတို့သည်ရကြလိမ့်မည်လို့အခန်းငယ်၄ထိမှရေးထားပါတယ်ဒီအခန်းငယ်၄ထိကတော့ရိုးရိုးရှင်းရှင်းလေးဖြစ်ပါတယ်ပထမဆုံးကျွန်တော်တို့ဒီအခန်းငယ်၁ကဟာကတီရင်90နဲ့ပထမကတီရင်90ရဲ့တဘောတရားနဲ့ဆက်ဆက်နေတဲ့အကြောင်းအရာကိုဒီနေရာမှာဆက်ပြောခြင်းဖြစ်တယ်။အခန်းငယ်1မှာတွေ့ရတဲ့အရာကတော့ခန်းငယ်1နဲ့3မှာတွေ့ရတဲ့ဟာကြတော့ရှင်ဘရင်3ပါးပေါ်လေအောင်မီဆိုတော့ဘယ်သူတွေလဲလို့ကျွန်တော်တို့မေးစရာရှိပါတယ်။ရှင်ဘရင်3ပါးပေါ်မယ်ဆိုတဲ့ပုဂ္ဂိုလ်တွေကကမ်ဘတ်စစ်ဆိုတဲ့လူရဲ့ Force စမဒီဆိုတဲ့လူရဲ့ Dyrus ဒီအခုပြောနေတဲ့ Dyrus မဟုတ်နောက်ထပ် Dyrus တတိယမြောက်တင်ပါတယ် Dyrus ရဲ့3ယောက်ဒီရှင်ဘရင်3ယောက်ပေါ်မယ်အကြောင်းရဲ့အဲ့ဒီရှင်ဘရင်3ပါအမြောက်အလွန်မာတဲ့စရုဋ္ဌရှင်ဘရင်ကရှိမယ်တဲ့အဲ့ဒီစရုဋ္ဌရှင်ဘရင်ကအယံချမ်းသာတယ်လို့ပြောပါတယ်အဲ့ဒီတယောက်ကတခြားလူမဟုတ်ဘဲနဲ့ success ဒါမှမဟုတ်ရင်အာရွှေရုကျွန်တော်တို့အတ္တသဝတ္ထုထဲမှာတွေ့ရတဲ့အာရွှေရုအတ္တသဝတ္ထုခိုင်းတဲ့ငယ်တစ်ကနေခွန်မှာတွေ့ရတယ်သူကိုပြောတာဖြစ်ပါတယ်ဒီလူကအယံချမ်းသာတဲ့အတွက်ကြောင့်သူအာနာရီရအောင်ငွေချေးပေးပြီးတော့လုပ်တတ်ပါတယ်ဒါပေမဲ့သူ့အနေနဲ့ဒီငွေရတတ်ပြီးတော့သူလူတွေကိုညှိပြီးတော့ဟေလဒနိုင်ငံကိုရံဖက်ပြုတ်ဖို့တတူလူတွေကိုလှုံ့ဆော်ပါတယ်ဒါပေမဲ့လည်းဟေလဒလူတွေแท้မှာတကူးကြီးတဲ့မင်းတပါပေါ်လာတယ်လို့ပြောပါတယ်တနည်းအားဖြင့်ပြောမယ်ဆိုရင်
Alexander Polara ku pyo da phit par de Alexander ye pha khin Philip ga tu khat dong ga Macedonia ne Greek ko nyi be nyi ta long do wa de phit aw Greek lu myo ri ko no so par de da mae a law ma aw myin be ne Alexander khat ma po pi aw myin par de a ri twa chaung Alexander ga di Macedonia ga lu re ne tu ye lu re ne a kong long paung pi do tu ro empire ji ti thong ne a kha ma ta cha lu ne long wa ma tu de စစ်နိုင်ဟောစစ်ပွဲကြီးကိုသူတို့ကျင်းပနိုင်ခဲ့တာဖြစ်ပါတယ်တဖက်ကရန်သူ3000လောက်မသိဘူးသူတို့က4000လောက်မသိဘူးအဲ့ဒါနဲ့သူတို့ဒီမီဒူပါရှားနဲ့တိုက်တဲ့အချိန်မှာ4000နဲ့3000အဲ့လိုကွာလာမသိဘူးအဲ့လိုမျိုးသူတို့စစ်တိုက်တယ်အဲ့ဒါကိုနိုင်တယ်ဆိုတော့အစဉ်စားကြည့်ရင်ထက်ဝက်ကြော်တောင်မှရန်သူရှိနေတဲ့ဟာ4000လောက်နဲ့တိုက်နိုင်တယ်ဆိုတဲ့အရာကတော့တော်တော်လေးကိုအလက်ဇန်ဒါရ
loga ayang kau ne tu cang tu ocho pide tu nine pide nengan yo belo ocho malay sura tu yang cemu ku tung kau belo lo malay sura tu ada acuan cene tu cang juri tama tu lo jansa oco hebei bata ni greek bata ti kuya re cene pide tu lo re greek ni ne kabia pietua re cene demate jansa greek bata ni yia re cene alau ti tama tu ye influence tu ye oh tu ye oza nyong ke de sura tu ya bata di lo di di minji ga dilo pola de akha ma no ange le ma tu pola pi de akha cha tu pyan pi jo pe me de tu tu taba ro di mo kaung kin le le me le le myet na ro khwe we cha le mi tu ya ne so ya do tu ro di a myo nwe ro ma hout shin bi yin te do de akha cha tu ye half brother de yauk chan khe de tu ye ta le chan khe da me di lu ri ya a na ma ya me tu nai ngan go le pai pai pi do tu mya ri yu twa de so ra tu ya de tu mya ri so ra tu ye sit Sitteri bono, Sitteri, you do a bit of a lay pint hemma, General Digani temehaga, any napine or two ten doma pita. Any lay pint tega, patama, the toga, Selucas locore, osu pita, and lu pita, any luga, the miao pingo to jure, duga di babulo, no, any miao pima she de dare to jura pita. Babulo, no, parsharu go, any Selucas ga utara pita. Dutia te yagaro. Cassandra Lucore, Greco Beclian Pite, to Aripego Yuhara Pite, Tatia Tiauga, Ptolemy Pite, Ari Ptolemy Gajaro, Egypt Alpango Yurabono, Town Bango Yurabo, Sora Tua, Egypt Pigo, Asuya Dodu Pite, Biro, Lysimachus, Sore Lugajaro, who Indo Greek Pego to Yurapite, Sora Dro, Lay Nang, Lay Pine Pine, Biro to Quecha like this, Sora Tuya, Sora D. Tima. Tu ye anago Alexander ye anago tu ta ne tu ye brother di ma ya bae ne tacha lu re yu lite so ra chang wo le di ma a te sait pho pya tha de so ra tui ya ba de di ro di prathama phaya thakin ga di persia naingan ne greek naingan re ba phit ma le so le ha ko prophecy pyu tha chin ko chi chin a phit so ro tama chan sa ga chano jot ta ke bae a ku sia phit pi ro no kapat taw ga bae do ma ma shong shong bu Macha Shombu Soraye, Payat King, Ayakatingo, Kain Soap Tare, Daman, the Mango Tangio Dodo, Payapitesura Dinyama, General Tuyabare. Tanila ni Gaunsingo set to Ame, so in prophecies of Syria and Egypt, the Syria ne, Egypt, a chong, prophet Putache, Angenaga ne, set lady, Sangati Locton or Chongin Chong Valley, eh? Erima Belu Yita the Le, so in Angenaga ni General Papiaba, eh? Two a car town shimbayin di the go chile ni lo pio bar. Dinyama town shimbayin lo to pio lai de a chema. Kunaga chono nang and le nang and quedore hago chono pianpido maya se chimbar. Town pema so ino kunaga tolemi bayin. Tolemi situ giane yare to chong. Tuga tolemi empire go ti sapido ti town a pipare. So ro dinyama tu tuga patama do tolemi ga balo less ro tuga sapido. Town shimbayin ga tago chi la re lo pyo ba le taw shin bayin tago chi la re a ri a kha ma min su the ga min da ba ri tho tu the tago chi ywe ana ti lai mi lo pyo ba le min su the ga min da ba be tu mya phit da le bo no so ro a ri a the pai ma babulon ma khuna pyo de seleucus lo pyo de a ri niya ma shi de shin bayin ga tu ye a sit tu ji ta yaw go Be in them, be like that. The boss, she bar. Eddie sit to G. Namega, Selucas Bono. Eddie Selucas Patama Nick Nicator look like Cobas. Selucas Patama Miao Nicator look corre. Eddie Luga
ไอ้ Babylon มาในเฉยๆมาตู้กูปีเนนดันไปไล่ได้ตัวจองตูก็เบตุสีมาตั้วมีโคตะแลဆိုတာခုနကတိုလဲမီစီมาตั้วမီခေါ်ပါတယ် Egypt มาตั้วမီခေါ်တယ်ဘာဘူးလုံးဟိုအထက်ပိုင်းကနေသူကအောက်ပိုင်းကိုသွားပြီးတော့တောင်ပိုင်းကိုသွားပြီးတော့မီခေါ်ပါတယ်เนาะအမြောက်ပိုင်းကနေတောင်ပိုင်းကိုသူခေါ်လုံပါတယ်အဲ့ဒီခေါ်လုံပြီးတော့သူ့ရဲ့ပျိုးထောင်မှုရတဲ့အတွက်ကြောင့်သူ့ရဲ့မင်းစုထဲကတပါးလို့ရေးထားတာဖြစ်တယ်ထို့သူထက်တကိုးကြီး၍အာနာတီလိမ့်မီတဲ့ဆိုတော့ သူ့ကိုခိုလုံတဲ့လူဒီဆယ်လူစစ်ကတိုလမီအီဂျစ်ဘယင်အီဂျစ်ရဲ့အဲဘောအီဂျစ်ရဲ့ရှင်ဘယင်ထပ်ပို့ပြီးတော့တကိုးကြီးတယ်ဆိုတာအောင်စရာတွေ့ရပါတယ်သူကတကယ်တော့အလက်ဇန်ဒါဒီဂရိတ်ရဲ့စစ်သူကြီးတယောက်လည်းဖြစ်တယ်သူကိုယ်တိုင်ကအလက်ဇန်ဒါနဲ့တကယ်ပဲရင်းရင်းနှီးနှီးရှိခဲ့တဲ့လူတယောက်ဖြစ်တယ်ဆိုတာသိစေချင်တယ် သူဤအာနာလဲအလွန်ကျယ်လိမ့်မည်တဲ့ဘာဖြစ်လို့သူအာနာတွေကျယ်ရလဲဆိုတော့သူကစစ်ပြန်တိုက်တယ်သူဘာဘူးလုံကိုပြန်ယူတယ်အဲ့ဒီဒေတာတွေသူပြန်ယူလိုက်တဲ့အတွက်ကြောင့်ဖြစ်တယ်ကာလလွန်သောအခါသူတို့ဒီအဆွေဖွဲ့ကြလိမ့်မည်ကာလလွန်သောအခါလို့ပြောတဲ့အတွက်ကြောင့်သူတို့ခက်မဟုတ်တော့ပဲတခြားလူတယောက်ရဲ့ခက်ရောက်လာတာဖြစ်ပါတယ်အဲ့ဒီတခြားလူကတော့ဘယ်သူတွေလဲဆိုတော့သူတို့သာသမီတွေ
င်းရှင်ဘရင်ဤတမီးဒီမြောက်ရှင်ဘရင်ထံသို့ရောက်လိမ့်မည်တောတော်လဲထိုမင်းသမီးအာနာဒီမတီးယာထိုမင်းနဲ့တကွမင်းအနွယ်တော်ဒီလဲမတီးယာမင်းသမီးကို၎င်းဆောင်ခဲ့တော်သူတို့ကို၎င်းသူဤသားကို၎င်းထိုကာလ၌သူ့ကိုထောက်ပံ့တော်သူများကို၎င်းဆုံရှုံခြင်းတို့အာရလိမ့်မည်လို့အငယ်6ထဲမှာရေးထားပါတယ်အငယ်6ကတော်တော်လေးရှိတယ်အဲ့ဒီမှာကာလလွန်သောအခါလို့ပြောခါကြတော့ခုနကပြောနေတဲ့ရှင်ဘရင်တွေကာလလွန်သွားပြီဖြစ်တယ်လွန်သွားတဲ့အခါမှာဒီ Egypt ရှင်ဘရင် Ptolemy Dutia Philadelphus လို့ခေါ်တဲ့လူက Egypt နဲ့ခုနကဘာဘူးလုံဖက်လို့ပြောမလား Syria ဖက်လို့ပြောမလားအဲ့ဒီဖက်နဲ့သူတို့စစ်ပြေငိမ့်ဖို့အတွက်သူ့တမီးကိုသူပေးလိုက်တာဖြစ်ပါတယ်အဲ့ဒီအချိန်မှာဒီအထက်ပိုင်းမြောက်ပိုင်းကရှင်ဘရင်ကတော့ Antiochus Dutia မြောက်ဖြစ်ပါတယ်အဲ့တော့ Antiochus Dutia မြောက်က Ptolemy Dutia မြောက်ရဲ့တမီးကိုယူလိုက်တာဖြစ်ပါတယ်သူ့တမီးကတော့နာမည်ကတော့ Berenice လို့ခေါ်ပါတယ်ဒီ Berenice ကိုယူလိုက်တဲ့အခါမှာတကယ်တော့ Antiochus Dutia မြောက်မှာအရင်မရရှိပြီးသားဖြစ်ပါတယ်သူကအဲ့ဒီမျိုးတမီးကတော့ Laodice လို့ခေါ်ပါတယ် Laodice ကိုသူက Berenice ကိုယူတဲ့အခါကျသူ့ရဲ့အရင်မရ Laodice ကိုသူခွဲလိုက်တာဖြစ်ပါတယ်ခွဲလိုက်တဲ့အခါကျတော့ဒီ Laodice ကတော့တော်လေးကိုခံစားရတယ်เนาะအရန်ကိုမကျေနပ်ဘူးဒါပေမဲ့တနေ့ကျတော့ဒီ Ptolemy ဒီ Egyptian ဘရင်တည်သွားတယ်တည်သွားတဲ့အခါမှာ Antiochus ကသူ့တမီးကိုကွာပြီးတော့ခုနကအရင်ဇနီးဖြစ်တဲ့ Laodice ကိုသူပြန်ယူတယ်ပြန်ယူပေမဲ့လဲ Laodice ကသူ့ကိုခွဲတဲ့အချိန်မှာငါ့ကိုခွဲရကောင်းလားဆိုတဲ့စိတ်ကအရင်ကတည်းကမကျေနပ်တဲ့အခါကျသူ့ကိုပြန်ယူတဲ့အချိန်မှာ तू ကလှုပ်ကြံပြီးတော့သူ့ယောက်ျားရယ်ပြီးတော့Berenice ခုနကယူထားတဲ့အမျိုးသမီးရယ်သူတို့မှမွေးလာတဲ့သားလေးရယ်၃ယောက်စလုံးပြန်ပြီးတော့ तू လှုပ်ကြံခဲ့တာဖြစ်ပါတယ်လှုပ်ကြံခဲ့တဲ့အတွက်ကြောင့်ဒီတမားကျန်းစာမှာပြောတဲ့အတိုင်းပဲ तू လှုပ်ကြံခဲ့တဲ့အခါကျတော့အဲ့ဒီလှုပ်ကြံတဲ့လူကိုတခါပြန်ပြီးတော့ Ptolemy ရဲ့သားကခုနက Berenice ရဲ့မောင်ဖြစ်မလားအခုဖြစ်မလားအဲ့ဒီတယောက်ကပြန်ပြီးတော့သွားတိုက်ပါတယ်အဲ့ဒီတိုက်တဲ့အကြောင်းကတော့ငယ်ခွန်မှာပြန်ရေးထားတယ်ဆိုတော့ဘာပဲပြော Berenice နဲ့ဒီတောင်နဲ့မြောက်ကတယောက်နဲ့တနိုင်ငံနဲ့တနိုင်ငံပြန်ပြီးတော့စစ်မဖြစ်ဖို့အတွက်လှုပ်ထားပြင်မဲ့လည်းစစ်ဖြစ်စရာအကြောင်းဖန်လာစေတဲ့အကြောင်းအရာတစ်ခုဖြစ်ပါတယ်ငယ်ခွန်နဲ့ရှစ်မှာထိုမင်းသမီးအဆွေအမျိုးဖြစ်တော်သူတယောက်ဒီအပိုင်အရေးအရာကိုရသဖြင့်စစ်ချီ၍လာလိမ့်မည်တဲ့နော်မင်းသမီးအဆွေအမျိုးဆိုသူရဲ့ brother တယောက်ဖြစ်တယ်သူကရှင်ဘရင်ဖြစ်လာတဲ့အခါကျသူကတော့ Ptolemy တတိယမြောက်ဖြစ်သွားတာပေါ့အဲ့ဒီတတိယမြောက်ကအခုသူ့နာမည်ကတော့ Eugrates လို့ခေါ်ပါတယ် Eugrates ကဒီ Ptolemy တတိယမြောက်ကသွားပြီးတော့ Antiochus ဒုတိယမြောက်ကိုစစ်သူ့နိုင်ငံကိုပြန်ပြီးတော့စစ်ပြန်တိုက်တာဖြစ်ပါတယ် Antiochus ဒုတိယမြောက်ကတော့သူကလှုပ်ကြံခံရတဲ့အထက်မှာပါသွားပြီသွန်းတော်သူတို့ဤ sorry ဟငယ်ခွန်မထိုမင်းသမီးအဆွေဖြစ်သောယောက်ျားသူတယောက်ဒီအဘအေးရခရရသဖြင့်စစ်ချီလာလိမ့်မည်မြောက်ရှင်ဘရင်ဤမြုပ်တော်တို့ရောက်လျမြုပ်သားတို့ကိုတိုက်၍နိုင်လိမ့်မည်သူတို့ဤဖျားများသွန်းတော်ယုတ်များအဖိုးထိုက်သောငွေဖလားရွှေဖလားများကိုအဲဂုတုပြည်တို့
Dain dwa lay me, doody lay. Miao shim by yin tet, see, tet, at that she lay me, lo ye tabaran. The kunaga, dolemi, tatia, miauga, dwa biro, babulo, damam, seria peggo, dwa tailaria, miau pango, dwa tailaria, dwa tailaria, lighter chema, to my yashi lare, swing with oaks up the city, amyaji piantela, two piantela, tema, egb, payari, amyaji par, at the egb, a yan, two go compute, a yan, two go wanta. Tu tu je chang tu lu gong yu gong piu da phit de tu na me go ga you great so da great benefactor bo no chu a mya ji go pe de pauk ko lu a a lu myo tabo myo saung de na me tu na me go go nai ga a lu myo no dolemi tatia myao ga a ri na me phit de so tu pyan te la de ha ga shwe tan chain la tan chain no ma hou la u tin de no 2500 lu pyo ba de shwe ngwe 2500 so phaya ri a mya ji ba de lu yee tha ba de tamai ga ma tha ba de no di do da ri a kong long go tu ro pyan te la de so ra twi ya de a khan nge go set phat me so yin ta phan myao shin ba yin di taung shin ba yin i nai ngan do win do le mi mi pi do pyan twa ya le ni lu pyo ba de myao ga ni taung go pyan tai la da phit de okay di ne ma chan do ta khu pyo chin na shi de tadi ya lu a sa ma A shane and now sit by sit like there, be dog, down net meow, meow net down, down net meow, meow net down, alumio to the lazy sit tight to her to yard, a curo dinia macharo, a meow by yinga la pido down by yingu la tight up, peter, that be met, man nine boos or to yard, eragaro BC naya lace and nema, Selucas dutia meow, tu ya namero, Kalinicas low le corre, Selucas dutia meow, Kalinicas bono, dugani, meow pegani, la pido. Tolemi tatia miao kunaga sit nine at the yauko, lapido tide, dabi meletu, maon nine cabu, sura, tuyabare. And yet the same mataro do the tapi and you miazua do along a yingo su, which are like me. Ta the yau le, sessa la yu, lamu chin in like me. The pampian la yu to eat meal time on lojan like me, look and yet the same maitabare. Selucas dutia yet tari, pide to John, Selucas tatia miao. See Siranas ne Antiochus don't know pite. Dina yoga, machina, Buddha messilla, Selucas, Selucas to Tatia miao lojan kayatine. Adane Antiochus, Tatia miauga, machina, bu machina, dodi, sipian, pido, piara, pite, and get the same mataro, dodi tapian, usuraga, di Antiochus, Tatia miao pite, Antiochus, Tatia miao, so Selucas ye, Selucas to tia ye, tari pit. To Rodriga. Tapian biro suweja meta the yaw le sese la yu lwan mu chin in lake me. The pampian la yu tu ye miu tang on lo chan lake me lo. Di Antiochus tatia miau ye lo shamu go. Popia binia pite. Eri che ma miau taung pega shimbayin. Egypt ye shimbayin a dole mi saruta miau pinibi. Soro Antiochus tatia miau ga la biro ba lo de le soro. Antiochus sura miau pine bono. Soro eri miau pine ga ni la biro tu. ဆစ်တာပေါင်း6000တတ်တာပေါင်း9000လောက်ပြီးတော့မြင်းတက်က6000လောက်ပြီးတော့အဆင်အကောင်160ဆယ်ထရိန်းထားတဲ့အဆင်ပေါ့နော်ဒီအဆင်တွေကအိန္ဒိယကလာတယ်လို့ပြောတာကျွန်တော်ဒီတမိုင်းထဲမှာဖတ်ထားတယ်အိန္ဒိယဘက်ကနေသူတို့ခေါ်ထားတယ်ဂွန်ဝေခချင်းဝေပေးထားတယ်ပေါ့နော်ဒါဆစ်တိုက်တဲ့အဆင်တော်တော်လေးကိုလေ့ကျင့်ထားတဲ့အဆင်တွေဖြစ်တယ်ဒါပေမဲ့လည်းဒီဆစ်ပွဲကိုသူတို့ရှုံးပြန်တယ် ဒါပေမဲ့သူဆုံးသွားတဲ့လူဦးရေကလူပေါင်းက1000လောက်တည်သွားတယ်ပြီးတော့သူရဲ့မြင်းတက်က4000လောက်တည်သွားတယ်ဆိုတော့သူစင်တယ်လက်အကောင်အများကြီးပဲတည်တာပဲဆိုတော့ဒီထက်မှမှတ်ထားတာရှိတယ်ကျွန်တော်โอเคစင်အကောင်ရေနည်းနည်းရရှိတယ်တချို့ကတော့900တုံးကောင်လို့ရေးထားတဲ့လူလည်းရှိတယ်တချို့ကတော့100နှစ်ကောင်လို့လည်းပြောထားတာရှိတယ်ဆိုတော့ဘာပဲဖြစ်ရှင်စင်ပေါင်း160ဆယ်လောက်ကအကောင်100လောက်တော့တည်သွားတယ်ဆိုတော့ဒီ
ကကြတော့သူဘလောက်ရှုံးရှုံးတယ်လဲဆိုလူ1500လောက်ပဲတည်တယ်သူဘက်ကဆင်ဆိုရင်เนาะ12កောင်လာမသိဘူးအဲ့လောက်ပဲတည်တယ်ဆိုတော့ကျွန်တော်တွေ့ရတယ်အဲ့ခါကျတော့ဆင်16កောင်ပဲတည်တယ် sorry เนาะဆိုတော့မမမြဘူးပေါ့เนาะတဖက်ကတည်တာတအားများတယ်အန်တီယိုကတ်စတီးယားမြောက်ကတော်တော်လေးနိုင်တယ်အော်ရှုံးတယ်လို့ကျွန်တော်ပြောလို့ရပါတယ်ဒါပေမဲ့လည်းဘာဖြစ်တယ်လဲဆိုတာကျွန်တော်ဆက်ကြည့်မယ်ဆိုရင်ဒီកောင်ကကျွန်တော်ခန်းငယ်စက်တီကိုဖတ်ပြမယ်တောင်ရှင်ဘရင်ကြီးတဲ့เนาะအီဂျစ်ရှင်ဘရင်ကိုပြောတာ
မြတ်ထွက်သဖြင့် မြောက်ရှင်ဘုရင်ကို စီးကြို၍ တိုက်လိုက်မည် ဆိုတော့ အခုနာက ပြောတဲ့ ဒီ တိုလေမီ เนาะ တောင်မင်း ဤဂျစ် ဘုရင်က သွားပြီးတော့ စီးကြို၍ သွားတိုက်တယ် မြောက်ရှင်ဘုရင်ဒီ များစွာသော စစ်တဲဘူးကြီး အလုံးအင်းကို စီးရင်တော်လဲ တောင်ရှင်ဘုရင်ဒီ ထို အလုံးအင်းတို့ကို တိမ်းယူလိုက်မည် တဲ့ ဩ သူ တိမ်းသွားတာ အများကြီးပဲ ဆုံးရှုံးသွားတာ အများကြီးပဲ ထို အလုံးအင်းတို့ကို ပယ်ရှင်းပြီးမှ မာနစိတ် ပေါက်လျက် ထောင်တောင်းမကများစွာသောလူတို့ကိုလှုပ်ကြံတော်လဲမိမိအာနာကိုဒီအာနာအာနာအာနာကိုမတီစေရလို့ရေးထားတယ်တိုလေမီစရုထမြောက်အီဂျစ်ရှင်ဘုရင်လို့ကျွန်တော်ပြောလိုက်မယ်တကယ်တော့နာမည်နဲ့ခေါ်ရင်နည်းနည်းမှတ်မိရမှာခက်မှာဆိုလို့အီဂျစ်ရှင်ဘုရင်ကစစ်နိုင်တဲ့ခါကျတော့တော်တော်လေးဂုံယူပြီးတော့ဝန်ကြွားတယ်အဲ့ဒီအခြေအနေကိုကျမ်းစာထဲမှာငယ်ဆက်နှစ်မှာဖော်ပြထားတာဖြစ်တယ် ပြီးတော့သူပြန်လာပြီးတော့လူတွေတချို့တတ်တယ်လို့ရေးထားတယ်အမှအများကြီးတတ်တယ်လို့ပြောလှုပ်ကြံထားတော့လဲမိမိအာနာโอเคများစွာအထောင်တောင်းမကလို့ပြောတယ်6တောင်းဂျူး6တောင်းသူလှုပ်ကြံတယ်သူပြန်လာတဲ့အချိန်မှာအလက်ဇန်ဒရီးယားမှာပေါ့နော်ဆိုတော့သူပြန်လာတော့အဂုံယူဝင်ကြောဆိုင်နေပြန်ပြီးတော့အလကနေဂျူးတွေကိုဝင်တိမ်းသွားတယ်ဝင်တိုက်သွားတာဖြစ်တယ်ခုနကျွန်တော်ပြောနေတဲ့စစ်ပွဲက Battle of Raphia လို့ခေါ်ပါတယ်ကျွန်တော်တို့တမိုင်းကြီးချင်းနေဆိုရင် Google ထဲမှာ search လုပ်ရပါတယ် Battle of Raphia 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 ဒီစစ်ပွဲကတော်တော်လေးတမိုင်းမှာနာမည်ကြီးတာဖြစ်ပါတယ်လို့ကျွန်တော်ပြောပြချင်းဒီလူကဒီတိုလေမီစဒုထမြောက်ဒီအီဂျစ်ရှင်ဘုရင်ကတအားဂုံယူမာနတက်ပြီးတော့နေထိုင်တဲ့ကသူ့ရဲ့အသက် 30ခွန်မှာတည်သွားတယ်ဆိုတော့သူဘာကြောင့်တည်လဲဆိုတော့ကျွန်တော်ဒီထဲမှာကျွန်တော်မတွေ့ဘူးဒါပေမဲ့လဲသူဟာ သူရဲ့တဏှာရာဂကိုပဲလိုက်တယ်သူတော်တော်လေးစီးမဲ့ကမ်းမဲ့နေပုံရှိတယ်အဲ့ခါကျတော့သူရဲ့အောင်မြင်ခြင်းကိုပဲသူဆူးဆိုက်ပြီးနေတဲ့အခါကျတော့သူရဲ့အောင်မြင်ခြင်းကြောင့်သူဆုံးရှုံးရတယ်လို့တမိုင်းပညာရှင်တွေဒီလိုပဲရေးထားတာကျွန်တော်တွေ့ရတယ်ဆိုတော့အကြောင်းအရာကျွန်တော်ဘာကြောင့်ဆိုတော့စီးစီးကြကြတော့မရှာလိုက်မိဘူးဘာပဲပြောပြောသူဟာအသက် 30ခွန်မှာတည်သွားတဲ့အကြောင်းကျွန်တော်တွေ့ရတယ်အဲ့ခါကျတော့သူဂုံယူပါတယ်ဒါပေမဲ့သူဒီမြောက်ပိုင်းကရှင်ဘုရင်တွေလည်းနိုင်ပါတယ်အန်တီယိုကာစ်တတိယကိုလည်းနိုင်ပါတယ် သူဖက်ကဒီစင်တွေအော်ဒီစစ်ပွဲမှာဒီရာဖာရာဖီယာဘက်တယ်လ်ဗရာဖီယာထဲမှာစင်ဘာလဲစီချင်းတိုက်ပွဲကတော်တော်လေးကြီးမားပုံရတယ်ပြီးတော့သူတို့ရဲ့ခံစစ်ကိုစင်တွေနဲ့သူတို့လှုပ်ထားဟန်ရှိတယ်ဆိုတော့ဒီစစ်ပွဲကလည်းနာမည်ကြီးတယ်ပေါ့နော်အငယ်ဆက်၃ကိုကျွန်တော်ဆက်ဖတ်ခြင်းတယ်အကြောင်းမူကားမြောက်ရှင်ဘုရင်ဒီတပံပေါ်လာ၍လို့ပြောပြတယ်ဒီတော့ခုနကအန်တီယိုကာစ်တတိယမြောက်ဒ
Babylon Shembayin Jiga Machinabu, Miao Shembayin D, Pola Yue, a yen a mia, suado, a long a yeno go see in Bima Kala atan, a ya lone, si inga mia, seize in mia, ne, sesela late me, to Kala na town Shembayin go, yam pep puto to Rodi, Miaja late me thing, a muta chin pito, the bone Rodi. Yade you buy on Upia so say chain, a tie a PSC chin no yaucha late me, lo ang a sally my yitabare. လူမျိုးလဲမတူတာရယ်ဘာတွေဘာတွေကြောင့်ပေါ့နော်သူတိုင်းပြည်ကသူ့ကိုမဆပ်ပေါ့တဲ့အတွက်ကြောင့်ဒီအန်တီယိုကတ်တောင်းယောင်မြောက်ဒီမြောက်ဖက်ကနေလာတဲ့တယောက်သူတိုက်စရာတောင်းမလို့ဒီဖက်ကလူတွေကတော်တော်လေးကိုအစီအစီတကြလှုပ်လိုက်တဲ့အခါကျတော့အောက်ကဒီအီဂျစ်ကရှင်ဘုရင်ခုနကပြောတဲ့ရှင်ဘုရင်ကသူ့ပြည်တွင်းထဲမှာမငိမ့်မတက်မှုတွေရှိတယ်သူ့ကိုမကြိုက်တာတွေအများကြီးရှိတဲ့အခါကျတော့ပြ
ောက်မှာဆုံးသွားတဲ့တိုလမီ၄ယောက်မြောက်ဆုံးသွားတဲ့အချိန်မှာသူ့သားတော်အသက်၆နှစ်သာသာပဲရှိသေးတဲ့သားတော်ကနန်းတက်ရပါတယ်အဲဒီတော့ကြောင့်ဒီနန်းတက်မှုကြောင့်ဒီသားလေးကအသက်ငယ်လွန်းသေးတဲ့အတွက်ကြောင့်ဒီနိုင်ငံကကြားရတဲ့အချက်ဖြစ်ပါတယ်ဒုတိယတစ်ခုကတော့အသက်ငယ်သေးတဲ့ဒီကလေးကို
စန့်ကျင်ဖက်ပြုတ်ရဲတဲ့သူ့ရဲ့အတိုင်းပြည်ထဲကအီဂျစ်လူမျိုးတွေမြောင်တဲ့တိုင်းပြည်အစိုးရကိုကန့်ကွက်လာတယ်ဆန္ဒပြလာတယ်ဒါမှမဟုတ်ရင်တော်လန်လာတယ်ဆိုတာတွေ့ရတယ်မြောင်ပဲအဲ့ဒါကတော့ Rochester Stone ဆိုတဲ့နာမည်ကြီးကျောက်စာရဲ့ညွန့်ချက်အရကျွန်တော်တွေ့ရတယ်ဆိုတော့ဒီကောင်ဒီဘယင်ကောင်လေးပေါ့နော်ဒီဘယင်ကောင်လေး The Boy King ပေါ့နော်အဲ့ဒီဘယင်အာတက်ငယ်သေးတဲ့ဘယင်ကိုသူတို့ဆန့်ကျင်တယ်တတိယတစ်ခုကတော့ Philip 4ရောင်မြောက် Macedonia ကိုအုပ်ချုပ်တဲ့ Philip 4ရောင်မြောက် ਨੇ Antiochus တတိယမြောက်ကသူတို့သဘောတူညီမှုယူထားတယ်ဘယ်လိုသဘောတူညီမှုလဲဆိုတော့ Antiochus အဲ့ဒါတော့ပါဖို့လို့ရှင်ပေးပါเนาะ Antiochus တတိယမြောက်ကမတော် Egypt ကိုသွားတိုက်မယ်ဆိုရင် Philip 4ရောင်မြောက် Macedonia ကိုအုပ်ချုပ်တဲ့ Philip 4ရောင်မြောက်ကဒီ Antiochus တတိယမြောက်ကိုသွားပြီးတော့မနှောက်ယှက်ဖို့အတွက်သူတို့သဘောတူထားတာဖြစ်တယ်အဲ့ဒီအတွက်ကြောင့်အောက်ပိုင်းတောင်ပိုင်းကအခြေအနေကသူပျက်စီးတဲ့အခြေအနေကိုရောက်သွားတာဖြစ်ပါတယ်ကျွန်တော်အငယ်ဆက်5ကိုပါဆက်ပြီးတော့ဖတ်ပြချင်ပါတယ်အဲ့ဒါတော့မြောက်ရှင်ဘရင်သည်လာ၍မြုပ်ရိုးကိုတီးပြီးလင်ခိုင်ခန့်သောမြုပ်တို့ကိုလှုပ်ကြံလိုက်မည်တောင်ရှင်ဘရင်ဤလက်နှင့်များရွေးချယ်သောလူများတို့သည်စီးသားခြင်းကခွန်အားမရှိသောကြောင့်မစီးသားရကြလို့ရေးထားပါတယ်အန်တီယိုခတ်စတတိယမြောက်ကဒီအီဂျစ်ကိုလှုပ်ကြံဖို့ပြင်တဲ့အပြင်သူကလောက်ကြံဖို့ခြိတက်လာတဲ့အခါမှာသူကအီဂျစ်နဲ့သူတို့ရဲ့နိုင်ငံဒီအပေါ်ပိုင်းမြောက်ပိုင်းနဲ့အီဂျစ်ရဲ့နိုင်ငံကြားထဲမှာပါလက်စတိုင်းနိုင်ငံဒါမှမဟုတ်အစ္စရေးလူမျိုးတွေရှိတဲ့နေရာရှိပါတယ်တကယ်တော့ဒီအောက်ပိုင်းကဟာကြတော့ခုနကအီဂျစ်ကိုတင်ပိုက်ထားတဲ့လူတွေရဲ့နယ်မြေနေနဲ့သူတို့အရင်တုန်းကဆခွဲထားတာဖြစ်တယ်ဆိုတော့ဒီအီဒီလာလူမျိုးတွေရှိတဲ့နေရာကိုအကြောင်းပြုပြီးသူတို့စစ်ခဏခဏဖြစ်တာဖြစ်တယ်ဥမာခုဆိုရင်ထိုင်းနဲ့ကမ္ဘောဒီးယားတို့အိန္ဒိယနဲ့တရုတ်တို့အဲ့လိုနယ်စပ်တွေမှာဒီနယ်မြေငါတို့ဟာငါတို့ဟာဖြစ်တယ်ဆတဲ့အငင်းခုံမှုတွေရှိတဲ့အခါကျတော့သူတို့ငင်းခုံတဲ့အကြောင်းရင်းကအီဒီလာလူမျိုးတွေရှိနေတဲ့နေရာကိုအဓိကထားပြီးတော့ငင်းခုံနေတဲ့ဟာဖြစ်တယ်အဲ့ဒါကြောင့်ဟိုဖက်ကလူကလာတိုက်လိုက်ဒီဖက်ကလူကလာတိုက်လိုက်ဆိုတော့နောက်ဆုံးကျတော့သူတို့အီဒီလာလေးရှိတဲ့နေရာကနော်တကယ်စစ်မြေပြင်ကြီးလို့ဖြစ်နေတဲ့အချက်ကတော်တော်လေးဝမ်းနည်းစရာကောင်းတဲ့အချက်တစ်ချက်ဖြစ်ပါတယ်ပြီးတော့နောက်ထပ်တစ်ခုဒီနေရာမှာနောက်ထပ်အမြင်တစ်ခုရှိတာကဒီအခန်းငယ်15ထဲကစစ်ပွဲဟာမြောက်ဘရင်ဒီလာ၍မြို့ရိုးကိုတီးပြီးလင်ခိုင်ခန့်သောမြို့ကိုလှုပ်ကြံလိုက်မည်ဆိုတဲ့စကားကနော် Antiochus 4ရောင်မြောက် Epiphanes ဆိုတဲ့လူက169 BC မှာလာပြီးတော့ Egypt ကိုလာတိုက်တဲ့အကြောင်းပြီးတော့ Egypt ကတကယ်ခုခံပေမဲ့လည်းမနိုင်ပဲနဲ့ဂျူးလူမျိုးတွေကိုလည်းနိုင်သွားတယ်ပြီးတော့ Egypt ကိုလည်းနိုင်သွားတဲ့အကြောင်းကိုပြောတာဖြစ်နိုင်တယ်လို့လည်းယူဆစရာအကြောင်းရှိပါတယ်ဒီနေရာမှာနောက်ထပ်တစ်ခုကတော့ဒီအငယ်ဆက်၄ထဲမှာတွေ့ရတယ်ကျွန်တော်မြန်မာမှာကြတော့အတင်းအမျိုးသားချင်းဖြစ်သောတပုံတို့ဒီဆိုတော့တဲ့အမျိုးသားချင်းဆိုတော့ဒန်ယေလရဲ့အမျိုးသားချင်းဖြစ်တဲ့တပုံတွေလို့အဲ့လိုအတိတ်ပဲမျိုးဆောင်ပါတယ်ဒါပေမဲ့အင်္ဂလိပ်မှာကြည့်မယ်ဆိုရင် violent men of your people လို့ရေးထားတယ်အဲ့ဒါ new king james version ဖြစ်တယ်အဲ့ဒါကိုသူ့ရဲ့မူရင်းဟေဘဲမှာကြည့်မယ်ဆိုရင်သူ့ရဲ့ literally ဘာသာပြန်မယ်ဆိုတော့ violent men of your people ဆိုတဲ့ဟာက the sons of the breakers of your people well taken away အဲ့ဒီအတိတ်ပဲမျိုးဆောင်ပါတယ်ဆိုလိုတာကဒန်ယေလရဲ့လူမျိုးတွေကိုဖြစ်စီးတဲ့ breaker ပေါ့เนาะသူတို့ချိုးဖောက်တဲ့လူမျိုးလို့ပြောတဲ့အခါမှာဘယ်သူတွေလဲဆိုတော့ Egypt လူမျိုးတွေမောရှေခက်တုန်းကမောရှေမတိုင်ခင်တုန်းက Egypt လူမျိုးတွေကို Egypt လူမျိုးတွေကဖျားရက်လူတွေကိုနှိပ်ဆက်ပြီးတော့သူတို့ချိုးဖောက်ခဲ့တဲ့အရာအဲ့ဒါကိုပြန်ပြီးတော့ညွန်းတယ်လို့ဒါတချို့ကအဲ့လိုမျိုးယူဆပါတယ်။ဘာပဲပြောဒီမြောက်ကတောင်ကိုနိုင်တယ်ပြီးတော့မြောက်ကနေအော်ဂျူးလူမျိုးတွေပေါ်မှာလဲဩဇာတက်ရောက်မှုရှိတယ်ဆိုတဲ့အချက်ကိုဒီနေရာမှာအထူးမိမောင်းထိုးပြချင်တာဖြစ်ပါတယ်ဘယ်မင်းမဲ့ဖြစ်ပေါ့နော်ဒီနေရာမှာအရေးကြီးဆုံးမဟုတ်သေးတဲ့အကြောင်းဘယ်တမိုင်းနဲ့ပဲတက်သူ့အနေနဲ့ကျွန်တော်တို့တည်ထားဖို့လိုတာသူ့ရဲ့ main ဖြစ်တဲ့သူ့ရဲ့ကြောယိုကြီးဖြစ်တဲ့ဒီမြောက်ကနေတောင်ကိုနိုင်တယ်ဆိုတဲ့အချက်ကိုကျွန်တော်တည်ဖို့အပယဖမ်းမိဖို့ပဲအရန်လိုအပ်ပါတယ်ဆိုတော့အင်္ဂါနေ့မှာယောမနဲ့ the prince of covenant ဒီဘလူရေးထားလဲမြန်မာမှာဘလူဘာသာပြန်ထားဆိုမိတ္တဟာယခံတော်မင်းเนาะ the prince of the covenant မိတ္တဟာယခံတဲ့မင်းအကြောင်းယောမမြို့နဲ့အကြောင်း
ကျွန်တော်စပြီးတော့ကြည်မှာဖြစ်ပါတယ်အငယ်16မှာကြည်တဲ့အခါမှာအငယ်16ကတော့ယောမအကြောင်းစပြီးတော့လာပြီးဖြစ်တယ်တိုက်လာတော့သူဒီတဲ့မိမိအလိုအလျောက်ပြု၍သူ့ရှေ့မှာပဲသူများမရက်မနေပဲตาရတော့ပြီကိုနင်းပြီးမှအဆုံးလင်းစေလိမ့်မည်လို့ပြောတယ်ဒီညမှာတိုက်လာတော့သူလို့ပဲပြောလာပြီးတော့မြောက်ကလာသလားတောင်ကလာသလားမပြောပါဘူးဒီတော့ဒါကယောမကနေစပြီးတော့ဝင်ကျုံသွားတာဖြစ်ပါတယ်ဆိုတော့ယောမကအန်တီယိုကတ်၄ယောက်မြောက်ကိုသူအလိုမပါပဲနဲ့သူ့ကိုခိုင်းတယ်အလိုမပါပဲနဲ့လို့ကျွန်တော်ပြောတဲ့အခါမှာ Antiochus 4ယောက်မြောက်ကဒီ Egypt ကိုနောက်ထပ်သိမ်းပိုက်ဖို့အတွက်အပြည့်ပြည့်သိမ်းပိုက်ဖို့တက်သူလာတဲ့အချိန်မှာယောမဖက်ကနေတန်တမန်တဦးကိုဆေးလွတ်ပါတယ်သူ့နာမည်က Gopilius Linus လို့ခေါ်တဲ့လူတစ်ယောက်ဖြစ်ပါတယ် Gopilius ပေါ့နော်ဒီလူကတန်တမန်ရေးရမှာအရန်ကျွမ်းကျင်တဲ့လူဖြစ်တယ်ကျွန်တော်မမိသလောက်ဆိုငငယ်တုန်းကတမိုင်းထဲမှာကပတမိုင်းထဲမှာတင်ဘူးသလိုပဲဒါပေမဲ့ကျွန်တော်မမိတော့ဘူးမတည်ချဘူးပေါ့နော်ဒီညမှာ Gopilius ကဒီ Antiochus 4ယောက်မြောက်နဲ့တွေ့တဲ့အချိန်မှာသူဘာလုပ်တယ်လဲဆိုတော့သူ့ကိုအထက်ကလူတွေကသူ့ကိုခိုင်းတယ်ပေါ့ခိုင်းတယ်ဒီ Egypt ကိုစစ်မတိုက်ဖို့တူကိုပြောခိုင်းတယ်ပြောခိုင်းတဲ့အခါကျတော့ဒီ Antiochus 4ယောက်မြောက်ဘာပြောလဲဆိုတော့ဒါဆိုရင်တဲ့ငါပြန်ပြီးတော့တိုင်ပင်ကြည့်မယ်တဲ့ပြီးရင်တိုက်မယ်မတိုက်ဘူးဆိုတော့ပြန်ပြောပေးမယ်ပေါ့အဲ့ဒီသဘောမျိုးလုပ်တဲ့အခါကျတော့ဒီ Gopilius တန်တမန်အရန်ကျွမ်းကျင်တဲ့သူကသူ့လက်မှာကင်ထားတဲ့ဒုတ်ကလေးနဲ့เนาะအဲ့ဒီ Antiochus 4ယောက်မြောက်ထာမတရက်နေတဲ့နေရာကိုအဝိုင်းဆွဲလိုက်တယ်စာကလေးဆွဲလိုက်ပြီးတော့နင်ဒီထဲကနေမထွက်သွားခင်မှာငါ့ကိုအဖြေပြောပြပါလို့သူ့ကိုပြောလိုက်တယ်အကြက်ကင်လိုက်တဲ့သဘောမျိုးပေါ့နော်သူဒီထဲနေထွက်သွားပြီးတော့သူ့မပြောဘူးဆိုရင်တော့သူတို့နဲ့ယောမနဲ့စစ်ဖြစ်တော့မယ်ဆိုတဲ့သဘောမျိုးကိုပြောလိုက်တယ်လို့ပဲအဲ့ဒီအခါကျတော့သူလက်မှာပါလာတဲ့ဒုတ်ချောင်းလေးကလည်းတကယ်တော့ဒီတန်တမန်လာတဲ့လူကစစ်တယ်မပါတဲ့အတွက်ကြောင့်စစ်လိုလာတဲ့ပုံစံလည်းမပေါ်ဘူးပြီးတော့ပြူပြူငါငါပဲနေတယ်ပြီးတော့သူ့ကိုအကြက်ကင်သွားတယ်သူကင်လာတဲ့ဒုတ်လေးကသူတမိုင်းစာတို့ချို့မှကျွန်တော်ဖတ်ထားတာဒီစပစ်ဂိုင်းလို့ပြောတယ်เนาะဆိုတော့စပစ်ຫນွေဂိုင်းလားမသိဘူးเนาะအဲ့လိုမျိုးဖြစ်မှတည်းနဲ့အဲ့ဒီကောင်နဲ့သူဆွဲလိုက်တာဖြစ်တယ်ဆိုတော့ဒီလူကလည်းနောက်ဆုံးကျတော့ဒီ Antiochus 4ယောက်မြောက်ကလည်းအော်မဖြစ်သေးပါဘူးဆိုပြီးတော့ဆုံးဖြတ်လိုက်တယ်ဟုတ်ပါပြီကျွန်တော်မတိုက်တော့ပါဘူးလို့သူပြောပြီးတော့မချေမနှက်နဲ့သူပြန်လာပြီးတော့သူဂျူးတွေကိုနှိပ်စက်သွားတာလားမသိဘူးအဲ့လိုမျိုးလုပ်တယ်ထင်တယ်ဒီလူက Antiochus 4ယောက်မြောက်တချို့လူတွေထင်တာတော့သူ့ကိုตายရဲဒါမှမဟုတ်ရင်ဂျိုကလေးလို့ထင်တဲ့လူတယောက်ဖြစ်တယ်ဒါပေမဲ့ตายရဲแท้မှာအဲ့ဒီဂျိုကလေးကသူအစ်စ်ရှုံးတယ်ဆိုတာမရှိဘူးဂျိုကလေးကသွားကြီးထွားတဲ့ကြီးထွားတာပဲရှိတယ်အဲ့လိုမျိုးသူ့အောင်မြင်မှုကလည်းအထွက်အထိပ်ပဲဒါမဲ့ဒီ Antiochus 4ယောက်မြောက်ကတော့ယောမကိုကြောက်ရတဲ့အခြေအနေမှာသူရှိခဲ့တယ်ဒီ Greek ကောင်ဆောင်ကပေါ့နော်ဆိုတော့သူတော့အဲ့ဒီဒါရီလာအခန်းကြီး8ထဲမှာတွေ့ရတဲ့ဂျိုကလေးလည်းမဖြစ်နိုင်သူကအခန်းကြီး9ထဲမှာတွေ့ရတဲ့ဂျိုကလေးလည်းသူမဖြစ်နိုင်ဘူးဆိုတော့ကျွန်တော်တို့ဒီအချက်တွေအားဖြင့်လည်းသိရတယ်အငယ်16မှာပြောထားတဲ့တာယာတော်ပြီကိုနင်းပြီးမှအဆုံးလင်းစေလိမ့်မည်ဖြောင့်မတ်တော်သူတို့ဒီလိုက်၍ထိုမင်းဒီမိမိနိုင်ငံဤအလုံးအရင်ရှိသည်မြတ်နှင့်တကွဝင်စားခြင်းငါကြိုးစားအားထုတ်၍မိမငင်အဖင်ဖြစ်စီခြင်းငါပေးစားလိမ့်မည်တို့တော်လည်းသူဒီအကြံမမြအကျိုးမရှိရလို့ရေးထားတယ်။ Okay အငယ်16နောက်ပိုင်းကိုကျွန်တော်ကြည့်မယ်ဆိုတာယာသောပြည်ကိုနင်းပြီးမဆုံးလင်းစေလိမ့်မည်ဆိုတဲ့အခါမှာယောမကဂျူးတွေရှိတဲ့ယေရုရှလင်မြို့ကိုလာသိမ်းပိုက်သွားတဲ့အကြောင်းဖြစ်ပါတယ်။အဲ့ဒါကတော့ BC 63မှာပုံပေကလာတိုက်သွားတဲ့အကြောင်းဖြစ်ပါတယ်။သူကယေရုရှလင်မြို့ကိုဝိုင်းတယ်ပြီးတော့သူ3လတောင်ဝိုင်းပါတယ်เนาะ3လဝိုင်းတယ်သူဘယ်နေ့ဒီမှာစစ်တိုက်လဲဆိုတော့ဥပုံနေ့ရောက်တိုင်းသူစစ်တိုက်တယ်ဘာကြောင့်လဲဆိုတော့သူကဒီပုံဒီစစ်သူကြီးကအယံပါနေတဲ့ဂျူးတွေကသူ့ကိုစနေနေ့ဥပုံနေ့ဆိုရင်သူ့ကိုပြန်တိုက်မှာမဟုတ်ဘူးဆိုတာသိတဲ့အခါကျတော့အဲ့ဒီနေ့ကိုမှရွေးပြီးတော့အဲ့ဒီနေ့တိုင်းသူတိုက်တာဖြစ်တယ်နောက်ဆုံးကျတော့ယေရုရှလင်မြို့ထဲမှာဝင်ပြီးတော့ပိတ်မှန်တော်ထဲဝင်ပြီးတော့နော်လူတွေရှိနေတဲ့အချိန်မှာသူအထက်ဝင်နေဟိုအတန့်ရှင်းဆုံးခန်းတီဝင်နေသူကြားထားတာဒီအတန့်ရှင်းဆုံးခန်းထဲမှာရွှေတွေအများကြီးရှိတယ်လို့သူအဲ့လိုတည်ရဟန်ရှိပါတယ်သူအထက်ဝင်သွားတော့ရွှေတွေမတွေ့ရဘဲနဲ့မောရှေရေးထားတဲ့တည်ရစာစာတစ်ခုပဲသွားတွေ့တယ်အဲ့ခါကျသူအဲ့ဒီကောင်ကိုတော့ဘာမှမမယူမဖြစ်စည်းလိုက်ဘူးထင်ပါရဲ့တမိုင်းထဲမှာရေးထားတဲ့ပုံစံဆိုရင်နော်ဆိုတော့သူ့အတွက်လည်းဘာမှတန်မှုမရှိဘူးလေဒီတော့63 BC မှာဂျူးတွေက
ဒါမှမဟုတ်ဘုရားလူတွေကယောမလက်အောက်ကိုရောက်လာတာဖြစ်ပါတယ်အဲ့ဒီအချက်ကိုဒီညမှာကျွန်တော်တို့အထူးသိဖို့လိုအပ်ပါတယ်ခုနငယ်16ထဲမှာငယ်16ထဲမှာပြောထားတဲ့အကြောင်းအရာနော်ရှင်ဘရင်ကိုသူ့ရဲ့တမီးနဲ့ပေးစားမဲ့အကြောင်းနော်မိမငယ်အားဖြင့်ဖြစ်စီဖို့ကြိုးစားတယ်ဒါပေမဲ့လည်းအချက်မအောင်မြင်ဘူးကလီယိုပထရာကိုနော်အီဂျစ်ရှင်ဘရင်ကပေးစားပြီးတော့ပုံပေးပုံပြီးမဟုတ်စီဇာနဲ့ပေးစားတဲ့အကြောင်းဖြစ်ပါတယ်စီဇာနဲ့ပေးစားတဲ့အခါမှာစီဇာကလောက်ကြံခံရတယ်စီဇာကသူအထက်လွတ်တော်ကိုသူဖျက်စီးဖျက်ပလိုက်ပြီးတော့သူအာဏာရှင်လုတ်ချင်တာလုတ်ချင်တဲ့အခါကျတော့ဒီလူတွေကသူ့ကိုလုတ်ကြံတယ်လုတ်ကြံတဲ့တကြောင်ကလီယိုပထရာလည်းသူပြန်သွားပြီးတော့သူအီဂျစ်ပြန်ရောက်တဲ့အချိန်မှာသူ့ကိုသူမွေနဲ့ပေါက်တပ်ပြီးတော့တည်သွားတယ်ဆိုတော့ကျွန်တော်တွေ့ရတယ်အဲ့ဒီတကြောင်ဒီမိမငယ်အဖင်သူ့ကိုအနိုင်ယူဖို့ဒီမိမငယ်အဖင်ဒီယောမကိုအနိုင်ယူဖို့ကြိုးစားပေးမယ်လေကြိုးစားလို့မရတဲ့အကြောင်းကျွန်တော်ဒီနေ့မှာဖတ်ရခြင်းဖြစ်တယ်ငယ်18 19 20ဖတ်ပြပါမယ်နော်တပန်ကျွန်းစုတို့မျက်နာလဲ၍ကျွန်းအများတို့ကိုလှုပ်ချန်လိုက်နီတို့ရရင်ဖို့ဘုံမင်းတပါးဒီမိမိခံရသောအတရေဖြက်ချင်းကိုမိမိမှလွဲပယ်၍ထိုအတရေဖြက်ချင်းကိုတိုက်လာသောမင်းအပေါ်မှာတို့ပြန်ရောက်စေလိမ့်မည်ထိုမင်းဒီလည်းမိမိနေရာမြို့တော်တို့ပြန်သွားပြီးလျင်ထိမိ၍လဲသဖြင့်ကွယ်ပြောက်လိမ့်မည်အဲ့ဒါတော့စီဇာဘရင်ကိုပြောတာဖြစ်တယ်သူပြန်သွားတဲ့အချိန်မှာသူ့ကိုသူများလှုပ်ကြံလိုက်တာဖြစ်တယ်သူရဲ့တငယ်ချင်းအရင်ကကဘရူတပ်ကလှုပ်ကြံလိုက်တာဖြစ်တယ်နော်သူဘရူတပ်ဆူဆောင်ပြီးတော့လှုပ်ကြံလိုက်တာဖြစ်ပါတယ်20မှာထိုမင်းအရာရှိ၌အရာ၌လဲနိုင်ငံတော်ဤဘုံစည်းစိမ်ကိုရှုတ်ချလျက်ငွေတော်ခွဲသောသူသည်ပေါ်လာ၍ခဏရှိပြီးမှဒေါသအမျက်မထွက်စစ်မတိုက်ပဲဆုံးရှုံးခြင်းတို့ရောက်လိမ့်မည်လို့ပြောပါတယ်ထိုမင်းအရာ၌လဲနိုင်ငံတော်ဤဘုံစည်းစိမ်ကိုရှုတ်ချလျက်ငွေတော်ခွဲသောသူသည်ပေါ်လာ၍ခဏရှိပြီးမှလို့ပြောပါတယ်စီဇာနောက်မှာပေါ်လာတဲ့ဘရင်အကြောင်းဒီမှာပြောနေရဖြစ်တယ်။ငွေ20မှာသူရေးထားတဲ့အထက်မှာကျွန်တော်တို့နဲ့တအားရင်းနေတဲ့စကားလုံးကတော့ငွေတော်ခွဲသောသူဒီပေါ်လာမယ်လို့ပြောတာ tax ကောက်တာဖြစ်တယ်။အခွန်ကောက်တာကိုပြောတာဖြစ်တယ်။အခွန်ကောက်သောရှင်ဘရင်ကခရစ်တော်လက်ထက်မှာကျွန်တော်တို့တွေ့ရတယ်။သူကအခွန်ကောက်တဲ့အိမ်ဟောတကောင်စရင်လဲကောက်ပါတယ်။အဲ့ဒါကတော့စီဇာ Augustus ဖြစ်ပါတယ်။သူဟာပထမဆုံးစီဇာဆိုတဲ့နာမည်ကိုယူတော်သူဖြစ်ပါတယ်။ဆိုတော့သူကပေါ်လာပြီးတော့တဲ့အခွန်ငွေတော်ကိုသူဒီပေါ်လာပြီးခဏရှိမှဒေါသအမျက်မထွက်စစ်မတိုက်ပဲဆုံးရှုံးခြင်းတို့ရောက်လိမ့်မည်လို့ရေးထားတဲ့အခါမှာသူဟာစစ်တိုက်ခြင်းနဲ့တေရတာမဟုတ်ပဲနဲ့အိုပြီးတော့တည်သွားတာဖြစ်တယ်စစ်ထဲမှာတေရတာမဟုတ်ဘူးဆိုတာစီဇာအော်ဂတ်စတပ်ဖြစ်တယ်အဲ့ဒီအကြောင်းကိုဒီမှာဖော်ပြထားတာဖြစ်တယ်ငွေ27မှာထိုသူအရာ၌လဲမင်းစည်းစိမ်ကိုခံထိုက်တော်သူမဟုတ်ရုပ်မာတော်သူပေါ်လာလိမ့်မည်သူဒီအနိုင်အထက်မပြုတ်ချော့မော့ခြင်းအဖြစ်နိုင်ငံကိုရလိမ့်မည်လို့ပြောပါတယ်ဒီအခုကျွန်တော်တို့ဖတ်နေတာအခုယောမကိုရောက်လာပြီဖြစ်တယ်ခုနကမြောက်ပိုင်းနဲ့တောင်ပိုင်းအီဂျစ်နဲ့ဒီဗာဘူးလုံဒါမှမဟုတ်ရင်ဆီးရီးယားဘက်ကိုကျွန်တော်တို့မပြောတော့ဘူးအခုယောမပိုင်းကိုကျွန်တော်သွားပြီးအနောက်ဘက်ကိုကျွန်တော်ရွှေ့နေပြီဖြစ်တယ်ဒီညမှာဒီလူက tax ကိုကောက်တော်သူဖြစ်တယ်လို့ပြောတဲ့ကြောင်း Caesar Augustus ဖြစ်တယ်ပြီးတော့သူကသူခက်သူကအိုပြီးတော့တည်သွားမယ်စစ်ထဲမှာမဟုတ်ပဲနဲ့ငိန်ချန်စွာတည်သွားတယ်ဆိုတော့ကျွန်တော်တွေ့ရဒါပေမဲ့သူ့ရဲ့နောက်မှာလာတော့သူကစီးစိမ်ကိုခံထိုက်တော့သူပဲရုပ်မာတော့သူဖြစ်တယ်လို့ရေးထားပါတယ်ရုပ်မာတော့သူဆိုတဲ့စကားလုံးကအင်္ဂလိပ် New King James Version မှာ veil person လို့ခေါ်ပါတယ်အဲ့ဒါကတော့တနည်းအားဖြင့်ပြောမယ်ဆိုရင်မြန်မာမှာကျွန်တော်ကြည့်တဲ့အခါကျမတတိစရာလူတယောက်လို့ပြောတာဖြစ်ပါတယ်ဒီတယောက်ကတော့ဘယ်တခြားလူမဟုတ်ပဲနဲ့ခုနက Caesar Augustus ရဲ့ဒါTiberius Caesar ဖြစ်ပါတယ် Tiberius Caesar ကဒီ Caesar Augustus ရဲ့သားဆိုပေမဲ့တကယ်တော့သူ့ရဲ့သားအရင်ကောက်ခေါက်မဟုတ်ပါဘူးမွေးစားသားဖြစ်ပါတယ်သူတို့ကတုန်းကလူတစ်ယောက်ကိုမွေးစားလိုက်ရင်အမွေစားအမွေခံဖြစ်ကိုဖြစ်ရမှာဖြစ်တယ်အဲ့လိုမဖြစ်အောင်မမွေးစားဘူးဆိုရင်အဲ့ဒီသူတို့အေးပေါ့မွေးစားတယ်ဆိုတဲ့အတိတ်ပဲမရှိတော့ဘူးတနည်းအားဖြင့်ဒါသူတို့ရဲ့နိုင်ငံတော်ရဲ့ဥပဒေနဲ့မညီညွတ်ဘူးပေါ့နော်အဲ့ဒါကြောင့်ခရစ်တော်ကဒီသမတိအဲမှာတရားဟောထားတဲ့အဲမှာနင်တို့ဟာ adopted children တွေဖြစ်တယ်เนาะမွေးစားထားတဲ့သားသမီးတွေဖြစ်တယ်ဆိုတော့ကျွန်တော်တို့ဒီခက်မှာတခါလေကြာရင်လူတွေရဲ့စီမရှိကာမရှိမှုကြောင့်မွေးစားကလေးတွေဆိုရင်တော့တကယ်သားရင်းတွေလောက်အချစ်မခံရဘူးလို့ကျွန်တော်တို့ခံစားမိတတ်ပါတယ်ဒါပေမဲ့တမာကျန်းစာတွေကသူတို့ရဲ့ culture ရမွေးစားသားသမီးဆိုရင်သူတို့မှာတကယ်မွေးတဲ့ကလေးတွေနဲ့ down to အခွင့်အရေးအကုန်လုံးပေးရပါတယ်။ Tiberius Caesar ကတော့သူ့အဖေစီကနေရတဲ့
အမွေကြောင့်ရှင်ဘရင်ဖြစ်ခဲ့တဲ့ခရစ်တော်လက်ဝါကတိုင်းမှာတည်တဲ့အချိန်မှာသူဟာလည်းရှင်ဘရင်ဖြစ်တယ်။ရှင်ပြန်ထမြောက်တဲ့အချိန်မှာလည်းသူပဲရှင်ဘရင်ဖြစ်နေတဲ့အကာလဖြစ်ပါတယ်။ဒါပေမဲ့လည်းသူကလူချစ်လူခင်ရသလားဆိုတော့မရဘူး။အဲ့ဒါကြောင့်ချော့မော့ချင်းအဖြစ်နိုင်ငံကိုရလိုက်ပြီဆိုတော့သူမတည်ခင်ထိမှတောင်မှသူကျွန်းလေးတစ်ကျွန်းမှသွားနေပြီးတော့အဲ့ဒီမှာပဲသူဇက်မြုပ်ပြီးတော့အဲ့ဒီကနေနိုင်ငံတော်ကိုပြန်ပြီးတော့အုပ်ချုပ်ပြီးတော့အဲ့ဒီလိုအသက်ရှင်ခဲ့တဲ့Tiberius Caesar ဖြစ်ပါတယ်သူနိုင်ငံကိုသူအုပ်ဆိုးတဲ့အချိန်မှာသူစာရရေးပြီးတော့အုပ်ဆိုးတာမျိုးတယောက်ယောက်ကိုဆေးလို့ပြီးတော့အုပ်ဆိုးတာမျိုးသူလုပ်ခဲ့တာဖြစ်ပါတယ်အဲ့ဒီတော့ကြောင့်သူဟာခုနကပြောထားတဲ့ဗျာဒိအတိုင်းပဲချော့မော့ချင်းအဖြစ်နိုင်ငံကိုရမယ်ဆိုတဲ့စကားမှန်တာဖြစ်ပါတယ်ငွေ20နှစ်မှာဘယ်လိုရေးထားလဲဆိုတော့လွမ်းမိုးသောလက်နက်တုပ်သည်သူ့ရှေ့မှာမြုပ်၍ဆုံးရှုံးလိမ့်မည်မိတ္တဟာယခံသောမင်းလည်းဆုံးရှုံးလိမ့်မည်လို့ရေးထားပါတယ်မိတ္တဟာယခံသောမင်းဆိုတာဘယ်သူလဲတခြားလူမဟုတ်ပါဘူးခရစ်တော်ကိုပြောနေတာဖြစ်ပါတယ်ဒီမိတ္တဟာယခံတဲ့စကလုံးဟာတမန်ကျမ်းစာထဲမှာ The Prince of Covenant ပေါ့နော်အဲ့ဒီစကလုံးဟာတခြားနေရာမှာကျွန်တော်နိုင်ရှင်ပြီးကြည့်မယ်ဆိုရင်ခရစ်တော်ကိုသာလျှင်ညွန်းနေတာဖြစ်တယ်ဆိုတာကျွန်တော်တို့သိရတယ်ဥမာတိုင်းလာခန်းကြီးကိုငွေ24ကနေ29ကြည့်မယ်ဆိုရင်ဒီ Prince ဆိုတဲ့စကလုံးနာအသူရဲ့ဟေဘရဲမှာဆိုနာဂျစ်လို့ခေါ်တယ်အဲနာဂျစ်ဆိုတဲ့စကားလုံးကိုပဲပြန်ပြီးတော့သုံးထားတာတွေ့ရပါတယ်အဲ့ဒီတော့အမိတ်တဟာယခံတဲ့မင်းဆိုတဲ့ခရစ်တော်တည်တဲ့အထိဒီခုနကတိုင်ဘီရီယပ်မင်းကြီးရှိနေခဲ့တယ်ဆိုတာတွေ့ရတယ်အဲ့ဒီမင်းကြီးအုပ်ဆိုးနေတဲ့ကာလဖြစ်တယ်ဆိုတာလည်းတစ်ဖက်မှာကျွန်တော်တို့သိရတာဖြစ်ပါတယ်ဒီတော့ဒီအထိကကျွန်တော်တို့ရှင်းရှင်းလင်းသိရတဲ့အပိုင်းဖြစ်ပါတယ်ကျွန်တော်ခုနကအခွန်ကောက်တဲ့မင်းလို့ရေးထားတဲ့နေရာမှာဒါကျွန်တော်ချက်ချင်းသိရတယ်ယောမမခွန်စားကောက်တဲ့အရာတွေဘယ်သူကောက်တယ်လဲဆိုတဲ့အရာတွေသိရတယ်ပြီးတော့မိတ္တဟာယခံတော်မင်းဆိုတဲ့အတုံးအနုံ Prince of Covenant ဆိုတဲ့အတုံးနှုံးတွေကလည်းကျွန်တော်သိချာသိရတဲ့အရာဖြစ်ပါတယ်โอเคဆိုတော့ဒီနေ့မှာကျမ်းစာနဲ့ဖွင့်နေတဲ့ခုကျွန်တော်ပြောပြချင်တယ်ကျမ်းစာအထဲမှာကျွန်တော်ဖတ်တဲ့အခါမှာဒီလိုပြရည်တွေဖတ်တဲ့အခါမှာမသိချာတဲ့အပိုင်းအများကြီးရှိတယ်ဆိုတော့အဲ့လိုနေရာတွေမှာကျွန်တော်တို့တေချာတဲ့အရာကိုကျွန်တော်အရင်ဆုံးရေးရမှာဖြစ်တယ်။သူကကျန်းစာဖတ်တဲ့အခါမှာကျန်းစကလုံးအတုံးအနှုံးတွေရှိတယ်။အထူးသဖြင့်Old Testament image တွေပေါ့နော်။ Old Testament မှာရေးတာဓမ္မဟောင်းကျမ်းထဲမှာရေးထားတဲ့စကလုံးတွေဒါမှမဟုတ်ရင်ပုံရိပ်တွေဒီစကလုံးတွေယူပြီးတော့ဒီဗျာဒိတ်ထဲမှာပြန်သုံးထားတယ်။ဆိုတော့အဲ့လိုတုံးထားတာတွေ့ပြီဆိုရင်ဒီစကလုံးကဘယ်မှာရှိတယ်လဲတခြားချမ်းမှာဘယ်မှာရှိတယ်ဆိုတော့အဲ့ဒါကြည့်ချင်းအဖြစ်အဲ့ဒီမှာ तू ပြောချင်တဲ့ဟာကဒီမှာ तू ထည့်လာတာမျိုးကျွန်တော်တွေ့ရတယ်အဲ့ဒါကြောင့်ကျွန်တော်တို့ဓမ္မဟောင်းချမ်းထဲမှာဖြစ်ဖြစ်ဓမ္မသစ်ချမ်းထဲမှာနောင်အခုစာကလာမဲ့နှစ်တွေအတွက်ကြိုတင်ပြီးတော့ပြောထားတာဖြစ်တဲ့ကြောင့်အခွန်နဲ့ပတ်သက်တဲ့အကြောင်းအရာကျွန်တော်ကြည့်တဲ့အခါမှာခုနကခရစ်တော်က Caesar Augustus လက်ထက်မှာမွေးဖွားတယ်သူ့အမေတို့ကဟိုးဘယ်လမ်မြို့ထိပြန်သွားရတယ်ပြီးတော့သူ့သားတော် Tiberius လက်ထက်မှာခရစ်တော်နေခြင်းကနဲ့လူကာခိုင်း3ငယ်1ကိုကြည့်မြင်ဆိုရင်တွေ့ရတယ်ပြီးတော့လေဝါကတိုင်းပေါ်မှာသေးတယ်အဲ့ဒါတွေအကုန်လုံးက Tiberius Caesar ကမှာဖြစ်တာဖြစ်ပါတယ်ဒါတွေအကုန်လုံးကိုတမန်ကျမ်းစာပေါ်ပြထားတယ်အဲ့ဒါကြောင့်ကျွန်တော်ကျမ်းစာထဲမှာတေချာတဲ့ပုံကိုယ်တွေနဲ့တေချာတဲ့အရာတွေယူပြီးတော့ကျန်တဲ့မတိချတဲ့ဟာတွေကျွန်တော်ပြန်ပြီးတော့တွားရမှာဖြစ်တယ်ဆိုတာကိုဒီနေ့မှာထူးမိမောင်းထိုးပြချင်ပါတယ်ဒီတော့ဒိုင်းလာခန်းကြီး7အငယ်20နှစ်မှာအရေးပါဆုံးတော့ခန်းကြီး7ရဲ့အရေးပါဆုံးတော့အခန်းတစ်ခုကတော့ဒီမိတ္တဟာယခံတော့မင်းဆုံးရှုံးခြင်းဒါမှမဟုတ်ခရစ်တော်အသေးခံခြင်းကိုဒီနေ့မှာအလယ်မှာထည့်ထားတဲ့အကြောင်းကျွန်တော်တို့တွေ့ရပါတယ်ဒီတော့ဒိုင်းလာခန်းကြီး30အငယ်21အခန်းကြီး7အငယ်1တွေကျွန်တော်ကြည့်မယ်ဆိုရင်မိခေလာသူတို့အတွက်ယက်တည်ပေးတဲ့အကြောင်းရယ်ဂျားထဲမှာခရစ်တော်အသေးခံတဲ့အကြောင်းရယ်ဒိုင်းရလအခန်းကြီး7အငယ်1ကနေ3ချက်ဆိုတော့မိခေလာပြန်ပြီးနောက်ဆုံးသောကာလမှာပြန်ပြီးယက်တည်မယ်အကြောင်းရယ်ဒါတွေအကုန်လုံးချိတ်ဆက်ပြီးကျွန်တော်ကြည့်မယ်ဆိုရင်ခရစ်တော်ရဲ့ကယ်တင်ခြင်းလမ်းတစ်ခုတွေ့ရတာဖြစ်ပါတယ်ခုနကျွန်တော်စာတုံးကပြောထားသလိုပဲဒိုင်းရလအခန်းကြီး30အငယ်21မှာကျွန်တော်ကြည့်မယ်ဆိုရင်ဒီသူ့လူတွေရဲ့ယေရုရှလင်မြို့ပြန်တည်ခြင်းမှာမိခေလာယက်တည်ပေးတယ်အဲ့ဒီတကြောင်ဒီဂျူးတွေရဲ့အမျိုးမျိုးဆင်ဆက်ပြန်လာပြီးတော့ခရစ်တော်ကဂျူးတွေထဲကနေမွေးလာတယ်ပြီးတော့သူအသေးခံသွားတယ်အဲ့ဒီအသေးခံခြင်းပြီးမှကျွန်တော်နောက်ဆုံးသောကာလအထိခရစ်ယာန်တွေကညင်ဆန်းနေဆက်ခံရတာရဲ့ကျွန်တော်တို့ဒီလိုပဲကဘာကိုပြန်ပြီးတော့နေရတာရဲ့ဖြစ်တယ်ပြီးတော့မိခေလာတစ်ခါပြန်ယက်တည်ပေးမှဖြစ်တယ်ဒီအချက်ကိုဒီအခန်းမှာအထူးပြောသွားတာဖြစ်တယ်အငယ်23ကနေ29အထိကတအားခက်ခဲတဲ့အပိုင်းတစ်ပိုင်းဖြစ်တဲ့ detail ကြလို့နဲ့တော့ကျွန်တော်ဘာသာပြန်ရတာခက်တယ်ဒါပေမဲ့ကျွန်တော်ဖတ်ပြပါမယ်။ဆိုရင်အကြောင်းမူကမိတ္တဟာယပြုသောမင်းဒီသစ္စာပြတဲ့ဖြင့်တက်လာ၍လူအနေငယ်မြပါတော်လဲတကူချီလိုက်မည်အတီးအနံများသောပြည်ကိုအနိုင်အထက်မပြုဘဲဝင်လိုက်မည်လူယူသောပစ္စည်းဥစ္စာ
ညာကိုစွန့်၍စွန့်ကြဲ၍မိမိဘိုးဘေးမပြုတ်ဘူးသောအမှုကိုပြုတ်လိုက်မိခိုင်ခန့်သောမြုပ်ပြမြုပ်ပြတို့ကိုရခြင်းကတာရှိစွာကြံစီလိုက်မိကြီးစွာသောအလုံးအရင်နဲ့တကွတောင်းရှင်ဘရင်ကိုစန့်ကျင်ဖက်ပြု၍မိမိအစွမ်းတတ္တိကိုနိုးစော်လိုက်မိတောင်းရှင်ဘရင်လည်းအာကြီး၍မြားစွာသောအလုံးအရင်နဲ့တကွဆစ်တိုက်ခြင်းကနိုးစော်တော်လဲမခံမရက်နိုင်အကြောင်းမူကား သူတဖက်၌မကောင်းသောအကြံကိုကြံစီကြလိမ့်မည်ထိုသူသည်ထိုသူ၏အကျိုးကိုဖျက်ဆီးသောအဖြစ်သူ၏တမ်မြွေ၍စစ်သူရဲများတို့သည်အသက်ဆုံးရှုံးကြလိမ့်မည်ထိုရှင်ဘုရင်နှစ်ပါးတို့သည်မကောင်းသောအကြံကိုကြံ၍တခုသောစပွဲ၌မူတာစကားကိုပြောကြလိမ့်မည်တို့တော်လဲကြံမထမမြောက်ရအချင်းချက်သောအချိန်ကာလအဆုံးဖြစ်ရလိမ့်မည် တပံမြောက်ဘက်ရှင်ဘရင်ဒီမြားစွာသောစီစိန်ဥစ္စာပါလက်မိမိပြည်တို့ပြန်သွားစင်တွင်တန့်ရှင်းသောပရိညင်တရားကိုမနာလိုသောစိတ်ရှိသည့်အတိုင်းပြုတ်ပြီးမှမိမိပြည်တို့ပြန်သွားလိမ့်မည်ချင်းချက်သောအချိန်၌လဲတောင်မျက်နာတို့တပံလာအုံးမည်တို့တော်လဲအရင်ဖြစ်တကယ်တို့မဟုတ်နောက်ဖြစ်တကယ်တို့လည်းမဟုတ်ဆိုပြီးတော့ရေးထားပါတယ်ဒီနေရာမှာ အငယ်29ခွန်ထိကယောမကဘယ်လိုဆက်ပြီးတော့အုပ်ချုပ်တယ်လဲဆိုတော့တမိုင်းကိုဒီညမှာကျွန်တော်တွေ့ရခြင်းဖြစ်ပြီးတော့အသေးစိတ်မသွားတော့ဘဲနဲ့ဘုဒ္ဓဟူးနေ့ကိုသွားကြမယ် the next power now tat the goals or the accounts ဖြစ်ပါတယ်ဒီညမှာတော့ဝိညာဉ်ရေးရာစစ်ပွဲအကြောင်းနေစတင်လာတာဖြစ်ပါတယ်အငယ်29ကနေတကယ်တော့ဒီ ဥပုသ္စာပြရတော့36ကနေ36ကြာရေးထားပါတယ်ကျွန်တော်29လောက်ကနေစပြီးတော့တတိထမိပါတယ်ဘယ်လိုရေးထားလဲဆိုတော့ချင်းချက်သောအချိန်၌လဲတောင်မျက်နာတို့တဖန်လာပြန်အောင်မီလို့ပြောထားတယ်ဆိုတော့ဒီမြောက်မျက်နာဖက်မှာရှိတဲ့ဒါမှမြောက်ဘရင်ဟာဒီဝိညာဉ်ရေးရာတိုက်ပွဲကိုစလုံးမဲ့တယောက်ဖြစ်တယ်ဆိုတာမြောက်ဖက်ကရှင်ဘရင်ကဒီလိုအခြေအနေရှိတယ်ဆိုတော့သိရတယ်သို့တော်လဲအရင်ဖြစ်တကယ်တို့မဟုတ်နောက်
ို့ဘယင်ရှိမှာမဟုတ်တော့တဲ့ရှင်ဘယင်တပါပေါ်လာတဲ့အခြေအနေကိုပြောပြတာဖြစ်တယ်ဆိုလိုတာကတော့ဒီရှင်ဘယင်ကနော်နိုင်ငံရေးတခုတည်းမလို့ဘယ်နဲ့ဘာသာရေးကိုပါလုပ်နေတဲ့အကြောင်းကိုဒီညမှာကျွန်တော်တို့မိမောင်းထိုးပြနေတာဖြစ်ပါတယ်30မှာငွေ30မှာအကြောင်းမူကားခစ်တင်တင်းဘောတို့ဒီထိုးသူကိုစီးသားကြလိမ့်မည်ထို့ကြောင့်စိတ်နာလက်ပြန်သွား၍တန့်ရှင်းသောပရိညင်တရားကိုအမျက်ထွက်သည့်အတိုင်းပြုပြီးမှပြန်သွားစဉ်တွင်တန့်ရှင်းသောပရိညင်တရားကိုစွန့်ပစ်တော်သူတို့နှင့်အဆွေဖွဲ့လိမ့်မည်လို့ပြောပါတယ်ဆိုတော့တန့်ရှင်းသောပရိညင်ဆိုတဲ့စကားလုံးတို့တန့်ရှင်းသောဒီတန့်ရှင်းသောပရိညင်ဆိုတဲ့စကားလုံးတို့ကြည့်ချင်းအားဖြင့်ဒါကဗိမာန်တော်နဲ့ဆိုင်တဲ့အရာဒါမှမဟုတ်ဘာသာရေးနဲ့ဆိုင်တဲ့အရာတွေဖြစ်တယ်ဒီစကားလုံးအတုံးတုံးလေးဆိုတော့ကျွန်တော်တို့တီးရပါတယ်ဒီရာတွေကိုတဲ့เนาะစွန့်ပစ်တော်သူတွေနဲ့မိသားအရဖွဲ့တယ်ဒါမှမဟုတ်သူတို့နဲ့ပေါင်းပေါ်တယ်ဆိုတဲ့အခါမှာဒီမြောက်ပိုင်းရှင်ဘယင်ကဘာဖြစ်လာပြီလဲဆိုတော့သူတို့အုပ်စုဖွဲ့ပြီးတော့ဖရာရဲ့ဗိမာန်တော်နဲ့ပတ်သက်တဲ့အရာဒါမှမဟုတ်ဖရာသခင်ရဲ့ပရိညင်နဲ့ပတ်သက်တဲ့အရာတွေကိုဖျက်ဆီးဖို့စတင်ပြီးတော့အကြောင်းဖန်လာတဲ့အကြောင်းကိုဒီမှာကျွန်တော်တို့တွေ့ရခြင်းဖြစ်ပါတယ်အငယ်37မှာထိုမင်းနောက်မှာစစ်လက်နက်တို့ဒီပေါ်လာသဖြင့်တကိုးကြီးသောတန့်ရှင်းရာဌာနတော်ကိုညှစ်ညူးစေ၍လို့ပြောပါတယ်တကိုးကြီးသောတန့်ရှင်းရာဌာနဒီတန့်ရှင်းရာဌာနလို့ပြောလိုက်တဲ့အခါမှာကျွန်တော်နည်းနည်းဆက်ဖတ်မယ်နေရစဉ်ပြုသောဝတ်ကိုပယ်ရှင်းကြလိမ့်မည်ဖြစ်စည်းတတ်သောယုံရှားဖွယ်အရာကိုလည်းတည်ထားကြလိမ့်မည်လို့ရေးထားပါတယ်ဒီစကားလုံးတွေကျွန်တော်တို့တအားရင်းနေတဲ့စကားလုံးတွေဖြစ်ပါတယ်အခန်းကြီး၈အငယ်73 73 73 73နေမှာတွေ့ရတယ်အခန်းကြီး၈ကျွန်တော်နည်းနည်းဖတ်ပြခြင်းတယ်ဘယ်လိုရေးထားလဲဆိုတော့အခန်းကြီး၈အငယ်73ထဲမှာ73နဲ့73ဖတ်ပြမယ်ဘိုးကောင်းအငယ်73ထဲမှာထိုမြတ်မကဘိုးကြီးသခင်တန်အောင်ထောင်လွားခြင်းကိုပြုလက်နေ့ရက်စဉ်ပြုတော်ဝတ်ကိုပယ်လက်တန့်ရှင်းဌာနတော်ကိုရှုံချဤလို့အခန်းငယ်၈ထဲမှာအခန်းကြီး၈ထဲမှာဂျိုကလေးရဲ့ဂျိုမွေချင်းကိုပြောခြင်းဖြစ်ပါတယ်အခန်းငယ်73မှာထိုအခါတန့်ရှင်းသူတစ်ပါးစကားပြောတော်ငါကြိုက်တန့်ရှင်းသူတစ်ပါးကယခင်ပြောတော်သူတို့ကိုဟိ၍တန့်ရှင်းရဌာနဘူချေကိုနင်းချေခြင်းကနေ့ရက်စဉ်ပြုတော်မူကိုပယ်ချင်းနဲ့၎င်းဖြစ်စည်းတတ်သောအလွန်လွန်ကျူးခြင်းနဲ့၎င်းဆက်ဆိုင်တော်ပြတဲ့ယူပါယုံနေအဘယ်မြတ်ကာလပလုံတည်လိမ့်မည်နီဖြစ်စည်းတတ်သောလွန်ကျူးခြင်းဒီနေရာမှာကျတော့ဖြစ်စည်းတတ်သောယုံရှာဖွယ်လို့တုံထားတယ်နောက်တစ်ခုတော့နေ့ရက်စဉ်ပြုတော်မူ
ဟိုပေါ့ပေါ့ဒါအခန်းကြီး၈ထဲမှာလဲနေရစဉ်ပြုတ်တော့ဝတ်ဆိုတဲ့စကားလုံးကိုအခန်းငယ်၁၁မှာရေးထားတဲ့အခန်းငယ်၁၃မှာကျွန်တော်ဖြစ်စည်းတတ်တော်ယွန်ရှာဖွယ်တဲ့ဖြစ်စည်းတတ်တော်လွန်ကျူးခြင်းလို့ပြောထားပါတယ်ဒီစကားလုံးတွေအတူတူတွေပဲဖြစ်ပါတယ်ဆိုလိုတာကဒီအခန်းငယ်၃၁မှာတွေ့ရတော့မြောက်ပိုင်းရှင်ဘုရင်ဟာတခြားလူမဟုတ်ဘဲနဲ့ ဒီပုတ်ရဟမင်းတွေဖြစ်တယ်ဆိုတာကျွန်တော်တွေ့ရတာဖြစ်ပါတယ်ဒီတော့ကျွန်တော်ဆက်ဖတ်မယ်ဆိုရင်အငယ်၃၀နှစ်မှာပရိညင်တရားကိုပြစ်မာသောသူတို့ဒီချော့မော့ရာတို့လိုက်၍ယိုယွန်းကြလိမ့်မည်ဆိုတော့ပရိညင်တရားကိုပြစ်မာသောသူတွေเนาะဒီခုနကဒီပရိညင်တရားဒီပရိညင်တန့်ရှင်းသောပရိညင်တရားကိုဖျက်ဆီးမယ်လို့ပြောတာကိုဒီပရိညင်တရား အဓိကဒီပရိညင်တရားကတခြားကိစ္စကိုပြောတာမဟုတ်ဘဲနဲ့ကယ်တင်ခြင်းကိစ္စကိုပြောတာဖြစ်တယ်ပြီးတော့ခုနနေ့ရက်စဉ်ပြုတော်မူကိုပယ်တယ်ဆိုတဲ့စကားလုံးတွေကပါကိုပြောချင်တာလဲဆိုခရစ်တော်ကတန်ရှင်းဆုံးဌာနထဲမှာသူအခုချိန်လုပ်နေတဲ့တာသနာရဲ့အလုပ်ငန်းကိုဖျက်ဆီးတော်သူလို့ပြောတာဖြစ်ပါတယ်ခရစ်တော်အခုချိန်မပါလုပ်တယ်လဲဆိုတာတော့ဟေဘရဲခန်းကြီး၈ခန်းကြီး၉ကြီးကြည့်မယ်ဆိုရင
မှာကျွန်တော်တို့ကိုစားသူကလှုပ်ပြတာဖြစ်တဲ့ဆိုကြောင့်ကျွန်တော်တို့ကတောင်းပန်တဲ့အခါမှာခမီးတော်စီမှာတောင်းပန်တဲ့အခါမှာတားတော်ရဲ့နာမနဲ့တွားရတာဖြစ်ပါတယ်ဒီမြေကြီးမှာဓမ္မဟောင်းကျမ်းကလူမျိုးတခြားယိပရောဟိတ်တယောက်မှကျွန်တော်တို့မလိုတာဖြစ်ပါတယ်အဲ့ဒီအလုတ်ကိုဝင်လှုပ်နေတဲ့ပါပယဟန်မင်းတွေကိုပါပရဲ့ system ကြီးကိုဒီနေရာမှာကန့်ကွက်နေခြင်းဖြစ်ပါတယ်လို့ကျွန်တော်ပြောပြချင်ပါတယ်ဒီတော့ဒီမြောက်ပိုင်းရဲ့ရှင်ဘရင်ကြီးတကူးကြီးသောတန်ရှင်ရဌာနတော်ကိုညင်ညူးစေတော်သူနေရစဉ်ပြုတော်ဝတ်ကိုပယ်ရှင်းတော်သူဖြစ်စည်းတတ်သောယုံရှာပွေသောအရာကိုတည်ထောင်တော်သူဒီအရာကိုပြောနေတာကအခန်းကြီး၈ထဲကဂျိုကလေးကိုပဲပြန်ပြီးတော့ပြောတယ်အခန်းကြီး95ထဲကတွေ့တဲ့ဂျိုကလေးနဲ့လည်းတူတယ်ဆိုတာသူတို့လှုပ်ရက်တွေကိုကြည့်ချင်းအဖြစ်ဒီကာလဟာဒီမြောက်ပိုင်းဆိုတဲ့လူကတခြားလူပေါ်ပဲပါပဖြစ်နေတဲ့အကြောင်းကိုကျွန်တော်ဒီမှာတွေ့ရခြင်းဖြစ်ပါတယ်ပရိညာတရားကိုပြတ်မာသောသူတို့ဒီချော့မော့ရာတို့လိုက်၍ယိုယွန်းကြလိမ့်မည်မိမိတို့ဘုရားသခင်ကိုတည်တော်သူတို့မူကားကြီးစွာသောအားနှင့်ပြုပြင်ကြလိမ့်မည်လူစုထဲမှာပညာရှိသောသူတို့ဒီအများသောသူတို့ကိုတွင်တင်ကြလိမ့်မည်ဓာတ်နှင့်ကွတ်မြတ်ခြင်းမီးရှို့ခြင်းတိမ်းသွာခြင်းချုပ်ထားခြင်းလူရက်ခြင်းအားဖြင့်အင်တန်ကာလပတ်လုံးလဲကြလိမ့်မည်လို့ပြောပါတယ်ဒီနေရာမှာဒီစကားလုံးတွေကဒန်ယေလခွန်ရှစ်တွေထဲမှာရေးထားတဲ့စကားလုံးတွေနဲ့ခက်ဆင်ဆင်တွေပဲဖြစ်ပါတယ်သူတို့တွေဟာเนาะကျွန်တော်တို့တခုချင်းစီပြောရမယ်ဆိုရင်အငယ်30နှစ်ထဲမှာပရိညာတရားကိုပြတ်မာသောသူတို့ချော့မော့ရာတို့လိုက်မယ်ပရိညာပြတ်မာသောသူဒီလူတွေရဲ့ချော့တာဒါမှမဟုတ်ရယ်ချောက်တာကိုမခံနိုင်တဲ့လူတွေရှိတယ်ဒါပေမဲ့ချော့တဲ့အခါမှာသူတို့မခံနိုင်တော့ဘဲနဲ့ဒီလူတွေကပါသွားတဲ့လူတွေဒါမှမဟုတ်ရင်ဒီပါပရဟမင်းအသွင်တင်ချက်မှာပါသွားတဲ့လူတွေအများကြီးရှိသွားမယ်အကြောင်းကိုကျွန်တော်ဒီမှာတွေ့ရခြင်းဖြစ်တယ်။မိမိတို့ဘုရားသခင်ကိုတည်တော်သူတို့မူကကြီးစွာသောအားနဲ့ပြုပြင်ကြလိမ့်မည်လို့ပြောတဲ့အခါမှာလူအ ਨੇ စုတစုကအမြဲတမ်းဒီပါပရရဲ့လှုပ်ရက်ကိုအမြဲတမ်းကန့်ကွက်တယ်။သူတို့အမြဲတမ်းဆန့်ကျင်တာဖြစ်ပါတယ်။ဥပမာအဖြစ်နာမည်ကြီးတဲ့လူတွေဆိုရင်တော့ဥပမာ Weldon Sees တို့နော်John Haas လို့ပုံကိုရမီးရှို့ခံရတာတို့ဒါเนาะဒီလိုလှုပ်ချင်းခံရတဲ့လူတွေတပ်ဖြတ်ချင်းခံရတဲ့လူတွေခက်အဆက်ဆက်မှာအမြဲတမ်းအုပ်စုလိုက်ရှိတဲ့ဟာတွေလည်းရှိတယ်ပုံကိုချင်းတယောက်စီလည်းရှိတဲ့ဟာတွေရှိတယ်အဲ့ဒါတွေကိုကျွန်တော်တို့ဒီညမှာဒီကြမ်းချက်ကပေါ်ပြနေတာဖြစ်တယ်အငယ်33ထဲမှာလူစုထဲမှာပညာရှိသောသူတို့ဒီအများသောသူတို့ကိုတွင်တင်ကြလိမ့်မည်လို့ပြောပါတယ်ဒီထဲမှာပညာရှိသောသူဆိုတာတော့ခရစ်တော်ကပြောတယ်ပညာရှိသောသူဆိုတာကဖခင်ရဲ့နှုတ်ကပတ်တော်ကိုကြားပြီးတော့အဲ့ဒါတက်ရှင်သောသူတွေကိုပြောတာဖြစ်ပါတယ်ဒီတော့ဒီနေ့မှာဒီလူတွေကတခြားလူတွေကိုသွန်သင်ကြတယ်ဓာတ်နဲ့ကွတ်မြတ်ခြင်းမီးရှို့ခြင်းတိမ်းသွာခြင်းချုပ်ထားခြင်းလှုပ်ရက်ခြင်းအပြင်အင်တန်ကာလပတ်လုံးလဲကြလိမ့်မည်အဲ့လိုလှုပ်ပေမဲ့လည်းအင်တန်ကာလပတ်လုံးလဲကြမယ်လို့ပြောအင်တန်ကာလပတ်လုံးဆိုတဲ့ဒီစကားလုံးကအခန်းကြီးခွန်အငယ်25ထဲမှာ3နှစ်ခွဲဆိုတဲ့စကားလုံးနဲ့တုံးထားတယ်ဒီမှာတော့အင်တန်ကာလပတ်လုံးဆိုတဲ့စကားလုံးနဲ့တုံးထားတယ်ပြောချင်တာဒီလူတွေကိုဒီလိုဖြတ်စည်းခြင်းမျိုးတစ်ချိန်တစ်ကာလမှာလုံနိုင်ခဲ့တယ်ဆိုတဲ့အရာကိုဒီမှာကျွန်တော်တွေ့ရခြင်းဖြစ်တယ်34မှာလဲကြတော့အခါအနေငယ်တော့မဆချင်းကိုတဖန်ရကြလိမ့်မည်လူအများတို့ဒီချော့မော့ရတို့လိုက်၍စီးကတ်ကြလိမ့်မည်လို့ပြန်ပါတယ်နော်လူတချို့ကကြတော့လဲတယ်တချို့ကကြတော့
ချုံမော်တဲ့ခါကျတော့ပါသွားပြန်ပြီးလူအများကြီးကပါသွားတယ်အဲ့ဒီတကြောင်အမားဟာကြာလာရင်မန်တဲ့ဆိုတဲ့စကားရှိတဲ့အတိုင်းပဲဒီပါပရိရဲ့နောက်ကိုလိုက်ချင်းဟာအချိန်တန်လာတော့လူတွေတအားကြီးများသွားတဲ့အခြေအနေရောက်သွားတာဖြစ်ပါတယ်ပြီးတော့ဒီ33နဲ့34ကျွန်တော်ကြည့်မယ်ဆိုအင်တန်ကာလပတ်လုံးလဲကြမယ်ဆိုတဲ့ကာလကသူတို့ချော့အသက်ခံရတဲ့ကာလကိုပြောနေတာဖြစ်တယ်နှစ်ပေါင်း1260ကာလကိုပြောနေတာဖြစ်တယ်အငယ်35မှာအမှုဆုံးရသည့်ကာလတိုင်အောင်ပညာရှိတော်သူအချို့တို့သည်လဲစုံစမ်းခြင်းကိုခံ၍တန့်ရှင်းဖြူစင်ရမည်အကြောင်းလဲကြလိမ့်မည်ထို့အမှုသည်ချိန်ချက်သောကာလတိုင်အောင်ဖြစ်ရသည်လို့ရေးထားပါတယ်ဒီချိန်ချက်သောကာလဆိုတဲ့စကားလုံးကခန်းကြီး၈အငယ်30တို့ခန်းကြီး9အငယ်25တို့တွင်မှဒီတန့်ရှင်းပြဒီအကြောင်းနဲ့ပတ်သက်တဲ့အကြောင်းအရာတို့ခန်းကြီး17အငယ်29နဲ့29တွင်မှရှိမယ်ဆိုရင်ချိန်ချက်သောကာလဆိုတဲ့စကားလုံးတို့သုံးထားတာကိုကြည့်ချင်းအဖြစ်တရားစီရင်ရာနေ့ဖြစ်တယ်ဆိုတဲ့အချက်ကိုလည်းကျွန်တော်ဒီညမှာတတိယဖို့လိုအပ်ပါတယ်။ဘာဖြစ်လို့လဲဆိုတော့ဒီတရားစီရင်ရာနေ့ဆိုတဲ့ဟာကဒီချိန်ချက်သောကာလကိုပဲပြောနေတာဖြစ်တယ်ဆိုတဲ့အကြောင်းကိုနော်ဒေါက်တာဒိုခန်းကလည်းဒီဟာကိုပဲထောက်ပြထားတာကျွန်တော်တွေ့ရပါတယ်။ဒီတော့အငယ်36ကိုဆက်သွားမယ်ဆိုရင်ရှင်ဘုရင်တပါးသည်မိမိအလိုအလျောက်ပြု၍ဖျားအပေါင်းတို့ထက်ကိုချီးပင်းမြောက်စားလျက်ဖျားတို့ဤဖျားကိုဆန့်ကျင်ဖက်ပြု၍အံ့ဘွယ်သောစကားကိုပြောလိုက်မည်ဒေါသအမျက်ဆေဆုံးသည့်ကာလတိုင်းအောင်ကောင်းစားလိုက်မည်စီရင်ဆုံးဖြတ်သည်အတိုင်းဖြစ်ရလိမ့်မည်လို့ရေးထားပါတယ်ဒီဟာရှင်ဘုရင်တပါးကပေါ်လာတဲ့အခါမှာဒီရှင်ဘုရင်ရဲ့စကားကသူ့ကိုသူချီပစ်မြောက်ပစ်နဲလို့ရေးထားတယ်ဒီစကားလုံးတွေဟာခန်းကြီး7ငယ်ဒီ36ကအခန်းကြီး9ငယ်8တို့ခန်းကြီး9ငယ်25တို့မှာဂျိုကလေးရဲ့စကားနဲ့သွားပြီးတော့တူနေတယ်ဆိုတာတွေ့ရပါတယ်သူ့ကိုသူချီပစ်နဲသူ့ကိုသူမြောက်စားတယ်သူ့ကိုသူဖျားလို့ပြီးတော့ဖျားတို့ရဲ့ဖျားကိုဆန့်ကျင်ဖက်ပြောတယ်ဆန့်ကျင်ဖက်ပြုတယ်အံ့ဩပွဲစကားတွေကိုပြောတယ်ဆိုတဲ့စကားလုံးတွေကခန်းကြီးခွန်ငယ်25ထဲမှာ၃လုံးနဲ့စကလုံးတွေနဲ့ခတ်ဆင်ဆင်ဖြစ်ပါတယ်ဒီတော့ဒီဂျိုကလေးရဲ့လှုပ်ရက်တွေဖြစ်တယ်ဆိုတာကိုကျွန်တော်သိရတယ်ပြီးတော့ငွေ39ထဲမှာထိုးမင်းဒီဘိုးဘေးတို့ကူးကွယ်သောဖခင်ကို၎င်းမိန်းမ၌တတ်မဲ့သောအလူကို၎င်းတပါသောဖခင်များကို၎င်းပမာဏမပြုသူတကားတို့ထက်ကိုချီးမြှောက်လိမ့်မည်လို့39မှာဒီပါပရိရဲ့အခြေအနေတစ်ခုကိုပေါ်ပြပါတယ်ဆိုတော့ထိုမင်းဒီသူ့ရဲ့ဘိုးဘေးတွေကိုကွယ်တဲ့ဖျားကိုလည်းမထီမဲ့မင်းပြုတယ်ဆိုတော့သူလည်းဂယုမဆိုင်ဘူးမိမနိုင်တတ်မဲ့တော့အလိုကိုဖယ်တယ်ဆိုတော့သူတို့အိမိမမอยู่ပဲနေကြတယ်တပါသောဖျားများကိုပမာဏမပြူတခြားဖျားတွေလည်းဂယုမဆိုင်ဘူးအဲ့ဒီအခြေအနေမှာသူတို့လှုပ်တယ်တဲ့သူတကာတို့ထက်ကိုချီးမြှောက်လိမ့်မည်ဆိုတော့သူ့ကိုသူချီးမြှောက်တဲ့အတ္တတာမျိုးနဲ့သူတို့နေထိုင်တယ်ဆိုတာဒီအခန်းငယ်36အရာတွေ့ရတယ် sorry အခန်းငယ်39မှာတွေ့ရတယ်အခန်းငယ်38ရောက်တဲ့အခါမှာထိုဖယားအရာ၌ရဲတိုက်တို့ဤဖယားနဲ့ဘိုးဘေးတို့မတိသောဖယားကိုချီးမြှောက်၍ရွှေငွေကြောင်မြင့်နှစ်သက်ဖွယ်သောတစားများကိုပူဇော်လိမ့်မည်လို့ရေးထားတယ်ဆိုတော့ထိုဖယားအရာ၌ရဲတိုက်တို့ဤဖယားเนาะဆိုတော့ဒီစကားလုံးကလည်းဒီပါပတွေကဖယားနေရာမှာမို့သူဘိုးဘေးတို့မတိတဲ့ဖျားလို့ပြောတဲ့အခါမှာအရင်တုန်းကကိုးကွယ်ခြင်းမခံရတဲ့အရာတီထွင်ပြီးတော့သူတို့ကိုးကွယ်လာတဲ့သဘောမျိုးဒါတနည်းအားဖြင့်ပြောမယ်ဆိုရင်သူတို့အနေနဲ့အရင်တုန်းကသူများမကိုးကွယ်ဘူးတဲ့အရာတီထွင်ပြီးလှုပ်လာတယ်ဆိုတော့ဥပမာမာရီရဲ့ရုပ်ထုကိုသူတို့ကိုးကွယ်မှုပုံစံမျိုးဖြစ်အောင်ပုံသွင်းလိုက်တာဒီအမျိုးသမီးကိုကိုးကွယ်ခြင်းကဥပမာခန္ဓာလူမျိုးဆိုရင် Astoret လို့ခေါ်တဲ့ဖယမကိုသူတို့ကိုးကွယ်တယ်now ပိုင်းမှာ greek လူမျိုးတွေ aphrodite ဆိုတဲ့အမျိုးနတ်ဖယမကိုကိုးကွယ်လာတယ်ပြီးတော့သူတို့နောက်ပိုင်းမှာယောမဝင်လာတော့ယောမကသူတို့ဖယားကိုနာမည်တခြားပေးတယ်ဒါပေမဲ့ဖယမကိုပဲကိုးကွယ်တာဖြစ်တယ်သူတို့က venus လို့လည်းခေါ်တယ် is လို့လည်းခေါ်တယ်သူတို့မှအများကြီးရှိတယ်ယောမတွေမှာဖယမတွေအများကြီးရှိတယ်အဲအဲ့လိုမျိုးကိုးကွယ်လာတယ်ဆိုတော့ constantine ရှင်ဘယင်ကြီးက christian ဖြစ်လာတယ်လို့မျိုးလာပြီးတော့မဲဆွယ်လာတဲ့အခါမှာသူကခရိယန်ကိုလဲကိုးကွယ်ခြင်းတယ်နေရဲ့နေကိုးကွယ်မှုမှာလဲဟိုသူယေပရောဟိတ်ဖြစ်ခြင်းတယ်ဒီနှစ်ခုသူခွာထားတယ်
Constantine ဆိုရင် तू တည်တဲ့အချိန်မှာပဲနှချင်းခံတဲ့လူတယောက်ဖြစ်တယ်တကယ်တော့ तू တက်ရှင်သမ ्या တို့ကကာလပတ်လုံး तू တကယ်ပြောင်းလဲတာမဟုတ်ဘူးတည်တဲ့အချိန်မှာတကယ်ပြောင်းလဲလားမပြောင်းလဲလားမသိဘူးဒါလည်းဖြစ်အားတစ်ခုခုကြောင့် तू ပြောင်းလဲတာနှချင်းခံတာလည်းဖြစ်နိုင်တယ်ဆိုတော့ကျွန်တော်ပြောချင်တာက Constantine နဲ့အတူပါလာတဲ့နတ်ကိုးကွယ်မှုတွေအများကြီးကဒီ Catholic ဒါမှမဟုတ် Roman Catholic တဲ့ကိုဝင်လာတာဖြစ်တယ်ဝင်လာတဲ့အခါကျတော့ဒီအသင်းတော်ထဲမှာအရင်တုန်းကမကိုးကွယ်ဘူးတဲ့ရုပ်ထုအမျိုးမျိုးတွေစပြီးတော့ဝင်လာတဲ့အချိန်ဒီ Constantine ရှင်ဘုရင်ဝင်လာတဲ့အချိန်ကနေစပြီးတော့တော်တော်လေးကိုဟောကာဗျာဖြစ်လာတယ်ဒီအရင်တုန်းကမကိုးကွယ်တဲ့ရုပ်ထုတွေဘုရားကျောင်းထဲမှာထောင်လာတယ်ဒါတွေကိုကိုးကွယ်ဖို့အတွက်ရိုတည်ပေးဖို့အတွက်သူတို့စပြီးတော့သူတို့တင်လာတဲ့ဟာတွေဖြစ်တယ်ဒီညမှာလည်းအငယ်38ထဲမှာအရင်တုန်းကဖယားနဲ့မိုးဘေးတွေမတိတဲ့ဖယားတွေကိုချီးမြှောက်တဲ့ရွှေငွေကြောက်ပရမယာနှစ်သက်ဖွယ်တဲ့တစားတွေကိုပူဇော်လိမ့်မယ်လို့ရေးထားပါတယ်အငယ်39ထဲမှာခိုင်ခန့်သောရဲတပ်များကို၎င်းမိမိဝန်ခံသောတပားအမျိုးသားဖယားကို၎င်းပြုစု၍ဂုံအတရေတိုးပွားစေလိမ့်မည်လူများတို့အပေါ်မှာအုပ်ဆိုးရသောအခွင့်ကိုပေး၍စီးပွားဖြစ်ခြင်းအလိုငါမြေကိုဝေဖန်ကြလိမ့်မည်လို့ရေးထားပါတယ်ဒါက spiritual ဝိညာဉ်ရေးရာကိုပြောတာလားတကယ်ကာယပိုင်းကိုပြောတာလားဆိုတော့ကျွန်တော်တို့ဒီနေရာမှာချက်ချင်းမသိနိုင်ဘူးဒါပေမဲ့လည်းတချို့ကကာယပိုင်းကိုပြောတာလို့ယုံကြည်တဲ့လူတွေအနေနဲ့ဒီ Roman Catholic ရဲ့ဒီညီကြီးကိုပိုင်ဆိုးတဲ့ညီပိုင်ရှင်ဖြစ်နေတဲ့ဒါမှမဟုတ်ညီပိုင်ရှင်တွေပေါ်မှာဩဇာလွှမ်းမိုးနေတဲ့အပိုင်းကိုပြောတာလားဆိုပြီးတော့မိခွန်ထုတ်တဲ့လူတွေလည်းရှိတယ်။ဘာပဲပြောတချို့လူတွေကကြတော့ဥမာ Pope Alexander 4ယောက်6ယောက်မြောက်ဆိုရင် 1493 လောက်ရှိမှတင်တယ်။သူဆိုရင်သူရဲ့ဒီ New World ဆိုတဲ့နေရာเนาะစပိန်နဲ့ပေါ်တူဂီဂျာထဲမှာရှိတယ်သူရဲ့မြေကိစ္စတွေကြောင့်ဒီအရာတွေလည်းဖြစ်နိုင်တယ်လို့သူတို့ဝေဖန်တဲ့လူတွေလည်းရှိတယ်။ဘာပဲပြောဒီနေရာမှာကျွန်တော်တို့တီးဖို့ကတော့မြေကြီးပိုင်ဆိုင်မှုနဲ့ပတ်သက်ပြီးတော့တရားဟောရာကြံခန်းကြီးဆက်နေငယ်30ထဲမှာဘိုးဘေးတွေပိုင်တဲ့မြေကိုမရွှေရမယောင်ရဆိုတဲ့ဥပဒေရှိတယ်။စီကံရှိတယ်မြေကြီးနဲ့ပတ်သက်လာပြီဆိုဘိုးဘေးပိုင်တဲ့အရာတခုမှကျွန်တော်တို့ရောင်းလို့မရဘူးဆိုတဲ့အရာကိုသိချင်းအဖြစ်ဝိညာဉ်ရေးရာမှာကျွန်တော်ကြည့်မယ်ဆိုရင်ဘိုးဘေးတွေယုံကြည်တဲ့အရာတွေကိုကျွန်တော်တို့အဆွန်ပြစ်လို့မရဘူးဒီတော့ဓမ္မတိကျမ်းထဲမှာဖြစ်စေဓမ္မဟောင်းကျမ်းထဲမှာဖြစ်စေတို့ရဲ့ယုံကြည်ခြင်းတွေကိုဒီနောက်ပိုင်းမှာဒီပါပယဟမင်းတွေခဲ့မှာကျတော့ဒါတွေအကုန်လုံးကနေဘေးဖဲပြီးတော့တခြားနေရာရောက်သွားတယ်เนาะဘုရားကျောင်းထဲမှာအယုတ်တွေထားထားတယ်ပြီးတော့เนาะရေနှစ်ချင်းပေးတာရေနှစ်ချင်းမပေးတော့ဘူးเนาะတေပိသားလူတွေတက်စုတောင်းပေးတယ်เนาะသူများတွေအပြစ်ကိုလိုက်ပြီးတော့ခွင့်လွတ်ပေးတယ်ခရစ်တော်လုံးမဲ့အလုပ်တန်ရှင်တော်ဝိညာဉ်တော်လုံးမဲ့အလုပ်တွေရတာသူတို့အဲ့လိုမျိုးနေရာတွေယူထားတာကျွန်တော်တို့ဝမ်းနေစရာတွေ့ရပါတယ်ဒါတွေအကုန်လုံးကျွန်တော်ကြည့်မယ်ဆိုရင်ဒီနေရာကသူပြောနေတဲ့အရာတွေเนาะမြေကိုဝေဖန်စီးပွားဖြစ်ခြင်းကမြေကိုဝေဖန်ကြလိမ့်မယ်ဆိုတော့ဒီမြေကြီးနဲ့ပတ်သက်တဲ့ဒါမှမဟုတ်ရင်ဒီသူတို့ရဲ့ပိုင်ဆိုင်မှုတစ်ခုခုကိုရောင်းချင်းဝယ်ချင်းမပြူရမယ့်အကြောင်းကိုပြောထားတာဖြစ်ပါတယ်ဆိုလိုတာကတော့ဒီဘိုးဘေးတွေယုံကြည်ခြင်းကကျွန်တော်တို့ထွက်မပြေးရဖို့အရန်အရေးကြီးတယ်မြေကိုဝေဟိုစီးပွားဖြစ်ပြီးတော့လိုက်ပြီးတော့ရောင်းတယ်ဒါတနည်းအားဖြင့်စကလုံးတခြားသုံးလုံးနဲ့သုံးမယ်ဆိုရင်တော့ဒီ compromise လုပ်တာပေါ့နော်ဟိုအယူအပေးအယူလုပ်တယ်အဲ့ဒီသဘောမျိုးလည်းဖြစ်နိုင်တယ်ဘာပဲပြောဒီနေရာမှာ Armageddon စစ်ကြီးမှာမြေကြီးပြန်လူဖို့အတွက်ကြိုးစားတဲ့စာတမဏေရဲ့လောက်ရတခုကိုကျွန်တော်တို့ဗျာဒိတ်ကျမ်းခန်းကြီး16ငယ်14ကိုကိုးကားပြီးတော့ကျွန်တော်တို့ဒီနေရာမှာစဉ်းစားလို့ရပါတယ်။နောက်ဆုံးတစ်ခုအနေနဲ့ဂျာဒဘရီနေ့မှာ final event နောက်ဆုံးသောအဖြစ်ရဆိုတဲ့အကြောင်းအရာငွေ40ကနေ50ကဒီအချက်ကတော့အခက်ဆုံးထဲကအခက်ဆုံးလို့ပြောကြပါတယ်။ဒါပဲဖြစ်အခက်ဆုံးထဲကအခက်ဆုံးကဘာကြောင့်ခက်ခဲတယ်လဲဆိုတော့ဒီကာလဒီအခုဖြစ်ပြနေတာဒီအခုချိန်ကာလဖြစ်တဲ့အတွက်ကြောင့်ဘယ်တစ်ခုကဘယ်ဟာဖြစ်မလဲဆိုတော့တိတိကျကျဝေဖန်ဖို့ခက်တယ်လို့ပညာရှင်တွေသုံးသပ်ထားတာတွေ့ရပါတယ်အငယ်40မှာအမှုကုံရဒီကာလ၌တောင်ရှင်ဘရင်ဒီထူမင်းကိုတိုက်လိုက်အခုချိန်မှာတောင်ကတိုက်တယ်ဒါပေမဲ့မြောက်ကလည်းပြန်မခံဘူးမြောက်ရှင်ဘရင်ဒီလည်းယထာများမင်းစည်းသူရဲများတင်းပေါ်များတို့နဲ့တကွလီပွေကဲ့သို့တိုက်လာလျက်ထူပြီကိုထူပြီတို့ကိုဝင်၍ချင်းနီးလွမ်းမိုးလိမ့်မည်လို့ရေးထားပါတယ်ဒီနေ့မှာသူ့မှာပိုင်ဆိုင်တဲ့ဥစ္စာတွေအများကြီးရှိဒီပိုင်ဆိုင်ခြင်းကသူ့ကိုထောက်ပံ့ပေးသောအရာများနဲ့သူ့ရဲ့အနိုင်ယူမှုတွေဖြစ်တယ်အဲဆိုဒီမြောက်ဘရင်လို့ပြောတဲ့ဒီပါပဘရင်ကြီးကသူ့ကိုအားပေးတဲ့သူ့ကိုချီးမြှောက်တဲ့သူ့ကိုပံ့ပိုးပေးတဲ့လူတွေအားလုံးနဲ့ဒီတောင်ဘရင်ကိုသွားပြီးတော့တိုက်မယ်လို့ပြောတဲ့အခါဒီတောင်ဘရင်ဆိုတာက
atheist တွေ ဖြစ် နိုင် တယ် เนาะ ဖယား မဲ့ ဝါဒ ကို ယုံ ကြည် တဲ့ လူ တွေ ဖြစ် နိုင် တယ် ဆို တာ ကို ကျွန်တော် တို့ ဒီ ဂျန် 9 ဗျာဒိ ဂျန် ခိုင်း စက်တ ငယ် 8 ကို ဂျန် 9 နဲ့ the great controversy ဆာမျက်နှာ 269 ကို ကား မဲ့ ဆိုရင် ဒီ atheism ဖြစ် နိုင် တယ် လို့ သူ တို့ သုံးသပ် ထား တာ ဖြစ် ပါတယ် atheism နဲ့ ဒီ ပုပ် ရဟ မင်း နဲ့ တိုက် တဲ့ ကိစ္စ ဒါ ပြင် တစ် online ဖြစ် မလား ဆို တာ မျိုး လည်း သူများ တွေ တချို့ က ဒါ သုံး သပ် ထား တာ ပေါ့ နော် ဘာပဲ ပြော ပြော ဒီ atheism နဲ့ ဒီ papa ye sit pian mu ma bdu nai da le so re kha ma ta ya do pi ko le win ywe okay di nya ma atheism ga di taung taung shin bian ga ma nai me myaw shin bian ga nai de pi ro ta ya do pi ko le win ywe mya do tu lo di song song cha lai mi lo pyo ba de ta ya do pi ko win de so re kha ma di nya ma sin sa a sia shi da ga ta ya do pi so a ma shi ni de la tou ya rin tu i let the ma lut do tu mu ga i dong pi da moba pi da amon a myo da ro di a myo da a chi do di လွတ်ကြလိမ့်မီလို့ပြောတယ်ဆိုတော့ဒီလူမျိုးသုံးမျိုးအီတောင်ရဲ့မောဘရဲ့အာမွန်ဆိုတာကဖယားလူတွေထဲမှာမပါဘူးအီဒီလာလူထဲမှာဆင်းရဲမပါဘူးမပါပေမဲ့လည်းဒီနေရာမှာဒီလူတွေကဆုံးရှုံးချင်းရောက်တဲ့အထဲမှာဒါမှမဟုတ်ရင်ဒီမြောက်ဘရင်ရဲ့အုပ်ဆိုးခြင်းထဲကလွတ်မြောက်တဲ့အထဲမှာသူတို့တွေလာပြီးတော့ဝင်ပါကြတယ်ဆိုတာတွေ့ရတယ် သူတို့တွေကတနည်းအားဖြင့်ပြောမယ်ဆိုရင်ဒီတာယာတော့ပြီကလူတွေနဲ့ပေါင်းပြီးတတ်ကြတယ်ဆိုတာကိုကျွန်တော်တို့တွေ့ရခြင်းဖြစ်တယ်ဒီအချက်ကိုကျွန်တော်တို့ကြည့်တဲ့အခါမှာဒီနေ့ဒီခက်မှာဖယားဒီအီဒုံပြီမှာမောဘပြီမှာအဲ့ဒီပြီးသားတွေအဲ့ဒီလူတွေအဲ့ဒီခက်တုန်းကလူတွေမရှိတော့မရှိတဲ့ခါကျတီဟာတွေအကုန်လုံးကနောက်ဆုံးတော့ကာလနဲ့ဆိုင်တာဖြစ်တဲ့ကြောင့်တာယာတော့ပြီဆိုရတဲ့တကယ်
但先到路牛也路地但但先到棉内也路地但没洗着，哎，这叫到那庙下嘞，可能就那么先别开，到那庙下嘞，可能个尼泊尔这个路埃及内，那巴布隆达么，特别嘛叙利亚的马后多边内，哒，阿普尔西内边上多的崩山，牛就那路开南边的坡边塌了皮的，伊罗迪尼亚嘛嘞，大亚多比苏拉，第六的内塞麦，但先到路苏国表内阿皮皮罗。di now by my she de payalu mahode di idom pita moba pita amon la muda rile to rule la piro lutjame di do retama pawin la jame sura chide kama now song do kalama mamyo lin bene payalu lo matit hare lure the chuhale payalu is a yentama pala de chini ma she han she de chow ya ubusabi a popia tabare di do the northern king sura hajaro yendonga general pyota pibi da Seleucus ye dynasty ဖြစ်တဲ့ဒါရှင်ဘရင်သူတို့ရဲ့မင်းဆက်ဖြစ်တဲ့ Seleucus ရဲ့မင်းဆက်ဖြစ်တဲ့နောက်ပိုင်းမှာဟိုယောမယောမနတ်ကိုကွယ်တဲ့လူတွေအုပ်ဆိုးလာတယ်အဲ့ဒီနောက်ပိုင်းမှာပါပယောမကပိုင်ဆိုင်လာတာဖြစ်တဲ့အကုန်လုံးကဘာဘူးလုံကနေဆင်းသက်လာတဲ့အမွေတွေပဲသူတို့ခံကြတယ်အဲ့ဒီအတွက်ကြောင့်လဲဒီဘာဘူးလုံကသူ့ကိုသူဖျားကိုစားဖြစ်တယ်လို့သူတို့ယုံကြည်တယ်လို့ပဲအော်အီဂျစ်ကလည်းဖျားကိုစားလို့သူတို့ကိုသူတို့ယုံကြည်တယ်လို့ပဲသူတို့ဆက်ဆက်ပေါ်လာတဲ့မင်းတွေကသူတို့ကိုသူတို့ဖျားကိုစားဖျားကိုစားဖျားကိုစားနဲ့ပဲဖြစ်ပြီးတော့တော့အတွင်တရံအားဖြင့်နှစ်ကိုးကွယ်မှုကနေဖျားကိုးကွယ်တဲ့အတွင်တရံပြောင်းသွားပေမဲ့လည်းအဲ့ဒီ spirit ဖြစ်တဲ့ငါတို့ဟာဖျားကိုစားဆိုတဲ့အဲ့ဒီ spirit ကခိုင်ခိုင်မြဲမြဲနော်ခရစ်ယာန်လောကအထဲမှာပဲပြန်ထပ်ပြီးတော့ဝင်နေတယ်ဆိုတာတွေ့ရပါတယ်ဆိုတော့ဒီဒီဖျားစစ်မှန်တော့ဖျားကိုအတူယူခြင်းဒါမှဖျားကဲတော့နေခြင်းအရာဟာဒီမြောက်ပိုင်းရဲ့ဒီသူတို့ရဲ့ spirit တခုဖြစ်တယ်ဆိုတာကျွန်တော်ဒီညမှာသိစေခြင်းနဲ့ပြီးတော့သူတို့ကတခါတည်းဖျားရဲ့လူတွေရဲ့ယံဖက်ဖြစ်တယ်ဖျားလူတွေကိုအမြဲတမ်းတိုက်လို့ရှိတယ်တောင်ပိုင်းရှင်ဘရင်နေနဲ့ဆိုရင်ကျွန်တော်ကြည့်မယ်ဆိုရင်အီဂျစ်ပြည်မှာရှိတဲ့ဒီတော်လဲမီနန်းဆက်မင်းဆက်တွေကျွန်တော်တွေ့ရမယ်အဲ့ဒီနောက်ပိုင်းမှာဖျားမဲ့ဝါဒီတွေတွေ့ရမယ်ဒီတော့ဒီဖျားမဲ့ဝါဒီတွေနဲ့ဒီမြောက်ပိုင်းကရှင်ဘရင်တွေနဲ့စစ်တိုက်တဲ့အကြောင်းခုနကျွန်တော်နည်းနည်းရှင်းပြပြပြီးဖြစ်တယ်အငယ်53ကဟာကကျွန်တော်ကြည့်တဲ့အခါမှာတာယာတော်ပြည်ဒါမှမဟုတ်ရင်ဒီတာယာတော်ပြည်ဆိုတဲ့ဟာကပါလစ်စတိုင်းပြည်ကိုတကယ်တမ်းမှာပြောတာဖြစ်တယ်ဒါပေမဲ့လည်းဒီခရစ်တော်နောက်ပိုင်းမှာဆိုရင်ဒီဟာမရှိတော့တဲ့အတွက်ကြောင့်ဖျားလူတွေဆိုတာနေရာတိုင်းမှာရှိတယ်ခရစ်တော်ရဲ့ဧဝံဂေလိတရားမြေကြီးဆွန်းတိုင်းရောက်တဲ့အတွက်ကြောင့်ဒီနေရာကိုပြောနေတဲ့လူတွေကိုပြောနေတာဖြစ်တယ်အဲဒီအတွက်ကြောင့်ပါပနဲ့သူ့ရဲ့
तू ने मई था या फोर लु रेगा दी लु अने सु गो पट अयन सों लो तू तया दी फया मे वारा तमारियो तुरो अनाय यु मे पीरो लु अने सु पोमा तुरो ओजा शी छिन ला रे पीरो 43 गो फट मे सो यिन थोपी मा शी दो श्वे ङ्वे श्वे बान्दा ङ्वे बान्दा अफू थाई दो औसा म्या गो अपाइ या ले मी लिबो पीदा कुशा पीदा दो दी तू नाउ दो लाई जा ले मी सो पी यी था पा लिबो पीदा ने कुशा पीदा लो यी था रे खा मा दी हा गा तू इंग्लिश मा सो यिन चनो ओके लिबिया ने इथियोपिया गो प्यो रा फिट दे लिबिया गा चो नाउ पाइ मा शी दे इथियोपिया जा रो म्याओ पाइ मा शी दे सो दी म्याओ पाइ ने अनाउ पाइ गा हा गो दी पापेसी गा तू अनाइन जु दे हान छी पा रे दी दो चनो रो ब्यारी जान थे मा ट्वे या रे अटाई बे the package တို့ တာ ရှိ တဲ့ account ရဲ့ password tag က ညစ် news ဖြစ် ညစ် news နေ တဲ့ အဝိညာဉ် 3 ပါး ထွက် လာ တယ် ဆို တဲ့ အရာ ကို ဒီ Libya ရဲ့ Ethiopia ရဲ့ ခုန မြောက် ပိုင်း က တစ် ခု ရဲ့ ပေါင်း ပြီး တော့ ဒီ spirit 3 ခု ဖြစ် မှာ လား ဆို တဲ့ ဟာ ပေါ့ နော် လား အဲ့ ဒါ ကြောင့် ခုန ကျွန်တော် အစ ပြော တယ် ငွေ 40 က နေ 45 ကျ က ဒီ နေ့ ခက် နဲ့ ဆက် နွယ် နေ တဲ့ အတွက် ကြောင့် အဓိပ္ပာယ် အတိ တိ ကျ ကျ ကျွန်တော် တို့ ပြော လို့ မရ တဲ့ အပိုင်း အများကြီး ရှိ တယ် အခက်ခဲရှိတာပေါ့နော်ငယ်ငယ်40လေးထဲမှာတို့ရတဲ့သူဒီအရှိမျက်နာမြောက်မျက်နာအရက်တို့အရက်မှာတည်င်းကိုကြာ၍စေပူပန်တဖြင့်ဆိုတော့ဒီမြောက်ရှင်ဘရင်ကြီးကအရှိမျက်နာကနေ၎င်းမြောက်မျက်နာကနေ၎င်းတည်င်းကြာရတယ်တဲ့ဆိုတော့အရှိမျက်နာလို့ပြောတာခရစ်တော်ကိုညွှန်းခြင်းဖြစ်တယ်လို့တချို့တွေကဒီလိုသုံးသပ်ထားတာဖြစ်တယ်ပြီးတော့မြောက်မျက်နာလို့ပြောတဲ့အခါမှာမြောက်ပိုင်းမှာရှိတဲ့ ยูฟริมเนี่ยจีเนี่ยคั้นฉอกจริงကိုပြောတာဖြစ်တယ်ဆိုတော့ဘာဘူးလုံးရဲ့နောက်ဆုံးပြဿနာပါတယ်ဆိုတော့ยูฟริมเนี่ยคั้นฉอกလို့ဘာဘူးလုံးတင်ပိုက်ခံရတယ်လို့ပဲยูฟริมเนี่ยဟာသူ့ကိုซัพพอร์ตတော်သူဖြစ်တယ်ซัพพอร์เตอร์တွေရက်သွားပြီဆိုရင်တော့ဒီအမှုကဒီလိုပဲဒူတို့ကိုထောက်ပံ့ပေးတော်သူမရှိတော့တဲ့အတွက်ကြောင့်ဒူတို့ပြဿနာတက်တော့မှာဖြစ်တယ်အဲ့ဒီအခြေအနေကိုပြောတာသူကဆိုးရိ
င်းသောတောင်ပေါ်၌ဆန်၌ဆန်ရတဲ့တော်ကိုတိဆောက်ပြီးလျင်လို့ပြောတယ်အင်္ဂလိပ်မှာပြီးလျင်လို့မဟုတ်ဘဲနဲ့ဆောက်ဖို့ပြင်နေတယ်လို့ပြောတာဖြစ်ပါတယ်ပင်လယ်နဲ့ဘုံကြီးရဲ့တန့်ရှင်းသောတောင်ပေါ်ကြားထဲမှာသူကတဲဆောက်ဖို့ပြင်တယ်ပြီးတော့အဘယ်သူမြမဆချင်းကမတတ်နိုင်ရေးဆုံးရှုံးခြင်းတို့ရောက်လိမ့်မည်လို့ပြောပါတယ်သူကဒီထက်မှာဒီလိုဆောက်ပြီးတော့တန့်ရှင်းသူတွေကိုတတ်ဖို့အတွက်သူပြင်လာတာဖြစ်တယ်ဒါပေမဲ့မပြင်ပြင်နေတဲ့အချိန်မှာသူ့ကိုဖျက်ဆီးခြင်းခံရတယ်ဘယ်သူမှမတိုက်အားဘူးသူကဖြည့်ဆည်းခြင်းခံရတယ်လို့ဒီပါပါကဖြည့်ဆည်းခြင်းခံရတဲ့အကြောင်းကိုကျန်စာကရေးထားတာဖြစ်ပါတယ်ဆိုတော့အငယ်၁၁မှာသူဘယ်လိုဖြည့်ဆည်းတယ်လဲဆိုတဲ့အခါမှာအာထိုကာလ၌တင့်အမျိုးသားချင်းတို့၏အမှုကိုစောင့်သောအရှင်မိခေလာဒီပေါ်လာလိမ့်မည်လို့ပြောပါတယ်အဲ့ဒီကာလမှာသူကစောက်ဖို့သူပြင်နေတဲ့အချိန်မှာမိခေလာပေါ်လာပြီးသူတို့ဆန့်ကျင်ပြီးတော့သူဖျားလူတွေကိုမိခေလာကသူတို့ကယ်ပြီးတော့တည်တဲ့လူတွေထမြောက်စေမယ်ဆိုတော့ဒါနောက်ဆုံးသောကာလလုံးဝအဆုံးအထိရောက်သွားတာဖြစ်ပါတယ်ဒီတော့ကျွန်တော်တို့ဒီသင်ခန်းစာနောက်ဆုံးကတော့ဒီလောက်ပဲဖြစ်တယ်နောက်ဆုံးမှာစစ်ဖြစ်မလို့လို့ဖြစ်ပေမဲ့လည်းစစ်မဖြစ်ခင်မှာပဲအဆုံးတတ်သွားပြီးတော့ဖရားလူတွေကဒီအောင်ပွဲကိုခံနိုင်ခြင်းဖြစ်တယ်ဆိုတာဖရားအနိုင်ယူသွားတဲ့အကြောင်းကိုကျွန်တော်တို့ဒီနေရာမှာလေ့လာရခြင်းဖြစ်ပါတယ်ဆိုတော့တန်ရင်လကခုနပြောထားသလိုပဲကြားထဲမှာတောင်နဲ့အမြောက်နဲ့စစ်ဖြစ်လိုက်ဟိုဘက်ကဖြစ်လိုက်ဒီဘက်ကဖြစ်လိုက်ဆိုတဲ့အကြောင်းအရာကိုကျွန်တော်တို့ဖန်ခါတယ်လဲတွေ့ရခြင်းဖြစ်ပြီးတော့ဘာပဲပြောပြောဖရားလူတွေကဖရားပေါ်မှာဆက်ပြီးတော့တစ္ဆာရှိနေဖို့ပဲနောက်ဆုံးသောကာလမှာဒီဖရားရဲ့လူတွေကိုနော်ပါပကစစ်အုပ်စုဖွဲ့ပြီးတော့သူမိတ္တဟာယဖွဲ့ပြီးတော့သူများတွေနဲ့ပေါင်းပြီးတော့နော်ဒီကောင်းကင်တမန်၃ပါးသတင်းစကားဖြန့်ချီတော်သူတွေကိုလာပြီးတော့တိုက်มาဖြစ်တယ်။သူ့မှာတာရဲ၃မျိုးပေါင်းมาဖြစ်တယ်เนาะ spirit ၃မျိုးထွက်လာมาဖြစ်တယ်ဒီ spirit ၃မျိုးကကောင်းကင်တမန်၃ပါးကိုတိုက်มาဖြစ်တယ်၃နဲ့၃နဲ့တိုက်ကြมาဖြစ်တယ်ဒါကိုကျွန်တော်တို့သိထားဖို့လိုပါတယ်။ဒီတော့ဒီစစ်ပွဲမှာကျွန်တော်တို့ကစစ်တော့ဘယ်တော့မှမရှုံးရအောင်။ဘာကြောင့်လဲဆိုတော့ကျွန်တော်တို့ဘက်မှာမိခေလာရည်တည်နေလို့ပဲဖြစ်တယ်။အဲကျွန်တော်စာကတော့ပြောသလိုပဲခန်းကြီး၁၁ထဲမှာမိခေလာစပြီးတော့သူတို့အတွက်ရက်တီပေးတယ်ရက်တီပေးဆိုကြောင့်ပိမှန်တော်ဆောက်လို့ရတယ်ပြီးတော့ဒီပရိညင်ဖွဲ့ထားတဲ့သခင်ယေရှုကအသေးခံတယ်မိသားရဖွဲ့ထားတော့ခံတော့သူတည်သွားတယ်ဒါပေမဲ့လည်းမိကေလာပြန်ပြီးတော့ရက်တန့်ပြီးပြီးတော့ခရစ်တော်ကပြန်ပြီးရက်တန့်ပြီးပြီးတော့သူ့ရဲ့လူတွေအတွက်သူရက်တီပေးမှာဖြစ်တဲ့အကြောင်းကိုကျွန်တော်ဒီနေ့မှာမြေမောင်းထိုးပြခြင်းပါတယ်ဒီတော့တာယာတော်ပြည်မှာနေသောယုံကြည်သူတွေအနေနဲ့မြောက်ဖက်ရဲ့တိုက်ခိုက်ခြင်းပဲဖြစ်ဖြစ်တောင်ဖက်ရဲ့တိုက်ခိုက်ခြင်းပဲဖြစ်ဖြစ်ကြားထဲမှာခံနေရတတ်ပါတယ်ဒါပေမဲ့လည်းမကြခင်မှာ
မိခေလာဒီဟုသောသခင်ယေရှုဟာပေါ်လာပြီးတော့သင်တဲ့ကျွန်ုပ်ကိုအသာရဆုံးသောပြည်ဖြစ်တဲ့ကောင်းကင်နိုင်ငံတော်ကိုခေါ်သွားမှာဖြစ်ပါတယ်။ကျွန်တော်တို့ရောက်စီတိုင်းဖခင်သခင်ကောင်းချီးပေးပါစေ။အာမင်။